أمرنا. من يهده الله فلا مضل له ومن يضلل فلا هادي له. ونشهد أن لا إله إلا الله وحده لا شريك له، لا نظير له ولا مثال له. ونشهد أن سيدنا ونبينا وحبيبنا ومولانا محمدا عبده ورسوله، صلى الله عليه وعلى آله وأصحابه وبارك وسلم تسليما كثيرا كثيرا. أما بعد، فأعوذ بالله من الشيطان الرجيم، بسم الله الرحمن الرحيم. قال الله تبارك وتعالى: وقضى ربك ألا تعبدوا إلا إياه وبالوالدين إحسانا إما يبلغن عندك الكبر أحدهما أو كلاهما فلا تقل لهما أف ولا تنهرهما وقل لهما قولا كريما واخفض لهما جناح الذل من الرحمة وقل رب ارحمهما كما ربياني صغيرا. صدق الله العظيم. اللهم صل على سيدنا ونبينا مولانا محمد وبارك وسلم عليه. اللهم صل على سيدنا ونبينا مولانا محمد وبارك وسلم عليه. اللهم صل على سيدنا ونبينا مولانا محمد وبارك وسلم عليه. ذات تنامي سي فونكميا جنو فلت ايت دوميا ها چامي قرا سنگا پارا سورا بني اسرائيل ايت شوفيتے ဒီ सूरा ထဲမှာအာယတ်နံပါတ်23ကနေစပြီးတော့အာယတ်နံပါတ်38ထိခင်ဗျားတို့ကျွန်တော်တို့တဲ့အင်မတန်ပဲအရေးကြီးပြီးတော့အရေးပါတဲ့ဟုကူကူလ်အီဘတ်လို့ခေါ်တဲ့လူသားတယောက်ကနောက်ထပ်လူသားတယောက်ကိုပေးဆပ်ရမယ်အခွင့်အရေးတွေနဲ့ပတ်သက်ပြီးတော့မှအလ္လာဟ်ရှင်မြတ်ကဒီထဲမှာကွက်ကွက်ကွန်းကွန်းနဲ့ပွန်းပွန်းလေးလေးတင်ပြထားတာဖြစ်တယ်ကျွန်တော်တို့တွေဟာမာရှာအလ္လာဟ်ဒီနေ့အ ibadat တွေလည်းလုပ်နေတဲ့အလ္လာဟ်တော်ဖိပေးလို့ဟဇ်လုပ်တယ်၊ उमरा လုပ်တယ်၊နမာဇ်ဖတ်တယ်၊ तहज्जुद ဖတ်တယ်၊ရူဇာထားတယ်၊ကုရ်အန်တလာဝတ်လုပ်တယ်ဒီဟာတွေလုပ်ပြီးတဲ့နောက်ပိုင်းမှာအဲ့ဒါနဲ့ထိုက်တန်တဲ့အစာတွေပြန်ရသလားအမေဘုံလူဟာအလုပ်တစ်ခုလုပ်ပြီးတဲ့နောက်ပိုင်းမှာအဲ့ဒီလုပ်ငန်းနဲ့ပတ်သက်ပြီးအဲ့ဒီလုပ်ခဲ့တဲ့အလုပ်နဲ့ပတ်သက်ပြီးထိုက်တန်တဲ့အကျိုးအမြတ်ထိုက်တန်တဲ့အကျိုးကုသိုလ်တစ်ခုကို तू မခံစားရဘူးဆိုတဲ့အခါမှာလူရဲ့တဘာဝကတဖြည်းဖြည်းတဖြည်းဖြည်းနဲ့ तू ဟာဒီအလုံးနဲ့ဝေးလာလေတဖြည်းဖြည်းတဖြည်းဖြည်းနဲ့ तू ဟာဒီအလုံးကိုစိတ်ဝင်စားမှာမဟုတ်လူတယောက်ကကျွန်တော်ကိုဘာလာပြောတော့ဆိုတော့သူ့ရဲ့အခက်ခဲကိုတင်ပြပြတဲ့နောက်ပိုင်းမှာကျွန်တော်ပြောတယ်ခင်ဗျာဒီလိုချိန်ထားပြတော့ dual လို့ပါလားတာဂျွတ်တစ်ချိန်မှာ तू ပြောတော့ဟိုးဆက်တဲ့နှစ်ကျော်သွားပြီးတော့တာဂျွတ်မှထားပြတော့ dual လို့ဒါဘာမှမဖြစ်ပါဘူးဗျာခင်ဗျာဒါဒီပဲလာပြောနေတယ်ကျွန်တော်ဟုတ်ဒါပေမဲ့ဆက်တနေရှိပြီသူတာဂျွတ်တော့ဖတ်တယ်တာဂျွတ်ရဲ့ dua ဘာကြောင့်ကဘူးမလို့လဲဆိုတော့သူကပြန်လေးလာရမှတောင်းတူမှရှိဒါကသူမလေးလာမလေးလာတဲ့ခါမှာဒီတာဂျွတ်နဲ့ပတ်သက်တဲ့ဂရီးတွေသူမခံစားရတော့သူ့အတွက်မှဒါအလကားလိုလိုဖြစ်သွားအဲ့ဒါလိုပဲဒီနေ့လည်းကျွန်တော်တို့အများကြီးအ ibadat တွေလုပ်နေတယ်ဒီအာယတ်ကဘာကိုပြောချင်တာလဲဟုတ်ကိုကုလ် ibadat ဆိုတာပါဟုတ်ကောကုလ်အီဘာဆူရာလူသားကလူသားနဲ့ပတ်သက်ပြီးတာဝန်မချေဘဲနဲ့အလ္လာဟ်နဲ့ပတ်သက်ပြီးတာဝန်ချေဖို့ကြိုးစားလာတဲ့အခါမှာအလ္လာဟ်ပြောတယ်အဲ့ဒီကဘင်ဘာမှအရာမရောက်မင်းမျက်လုံးနဲ့မြင်နေရတဲ့လူသားမင်းပတ်ဝန်းကျင်မှာရှိတဲ့လူသားမင်းကိုကျေးဇူးပြုနေတဲ့ဒီလူသားမင်းအဲ့ဒီသူ့ရဲ့တာဝန်နဲ့သူ့ရဲ့ဥစ္စာကြောင့်မင်းမချေပြုနိုင်ဘူးဆိုရင်အလ္လာဟ်ရဲ့တာဝန်ကိုလာပြီးတော့ခင်ဗျာတာဂျွတ်ဖတ်နေတဲ့ उमरा လုံးနေတဲ့ इशाक ဖတ်နေတဲ့ अवाबिन ဖတ်နေတဲ့ अल्लाह ပြောတာအဲ့မှာပဲထားလိုက်တာတပါးမအရာရောက်မှုရှိအဲ့တော့ဘာတိရလို့ဆိုရင်ဒီနေ့တချို့ပြောသလိုပေါ့ဇကာသေးပြီးမချမ်းသာလာဘူးတာဂျွတ်ဖတ်ပြီးဒွါးရီကဘူးလို့ဖြစ်လာဘူးအခုနပြောသလိုထားကြည့်လို့ပြီး उमरा လုံးပြီးတော့လေဘဝနဲ့မှအပြောင်းလဲကိုမမြင်ရဘူးဝကြအကြောင်းရင်းပါဆိုဒီအကြောင်းရင်းကိုကျွန်တော်တို့ကလိုက်ပြီးလေ့လာကြည့်တဲ့ခါမှာဒီအာယတ်ရဲ့တက္ကစီမှာပဲတက္ကစီကဘာကျော်တင်ရရှင်ကြီးများကဘာဖွင့်ဆိုလဲဆိုရင်ဂျိန်းနေအဲ့ဒါမှာအခက်ခဲတွေအမျိုးမျိုးလာတတ်အခက်ခဲလာတဲ့ထဲမှာအချမ်းမကြီးနဲ့ပတ်သက်တဲ့အခက်ခဲရှိမယ်စီးပွားရေးနဲ့ပတ်သက်တဲ့အခက်ခဲရှိမယ်တာသမီနဲ့ပတ်သက်တဲ့အခက်ခဲရှိမယ်အဲ့ဒါလိုပဲအိမ်တော်ရင်းနဲ့ပတ်သက်တဲ့အခက်အခဲရှိမယ်
ဆုံးရကောမှာစာဝတ်နေရချက်တဲမှုနဲ့ပတ်သက်တဲ့အခက်အခဲဒါအခက်အခဲဒါလည်းအားလုံးအခက်အခဲပေါ့နော်ဆိုအဲ့ထဲမှာအခက်အခဲများတဲ့ကနေပြီးတော့ဒီစာဝတ်နေရင်းနဲ့ပတ်သက်တဲ့အခက်အခဲတခုလူတယောက်ပေါ်မှာကြာလာတဲ့အခါလူဟာဒီဒဏ်ကိုမခံနိုင်ဘူးလူဟာဒီအခက်အခဲကိုသူကြော်လွားဖို့အတွက်အခုနပြောတဲ့လိန်နဲ့သူလိန်တော့အလေးခိုးရင်လည်းခိုးတော့မယ်မဟုတ်တာတွေသူအကုန်လုပ်တော့မယ်ဒီစာဝတ်နေရေးရကြက်တယ်မှုနဲ့ခက်ခဲမှုတခုကိုသူဖြေလျှော့ဖို့အတွက်ဆိုဒီအာယတ်ရဲ့တဆီရအောင်မှာပညာရှင်များကဘာကိုကျွန်တော်တို့ကိုထောက်ပြလဲဆိုရင်စာဝတ်နေရေးရကြက်တယ်မှုလူတယောက်ပေါ်မှာဘာကြောင့်လာတယ်လဲအလ္လာဟ်ရှင်များကဒီအစားကိုသူ့ပေါ်မှာဘာကြောင့်ပေးတယ်လဲကျွန်တော်တို့အားလုံးသိဖို့လိုတာကကုရ်အာန်ကုရ်အာန်နဲ့ပတ်သက်ပြီးအလ္လာဟ်ဘာမရှိလဲဇာလီကယ်ကီတာဘူလာရိုင်ဘာဖီဒီမှာပါတဲ့အကြောင်းအရာမှန်တယ်ဗျဒီမှာပါတဲ့အကြောင်းအရာဟူသည်ရဲ့ကိုဒီကနေ့ဒီဒီကနေ့ဒီကဘာပေါ်မှာ research လုပ်တဲ့လူလုံးတွေတို့မယ်နော်ဘာလို့ကျွန်တော်တို့ကဟိုရမဇန်လကုရ်အန်ဖတ်လာမယ့်ရက်တွေမှာစံဖတ်လိုက်ပြီးစောင်းကိုသိနေတယ်ဒါတော့သွားနေတာကျွန်တော်တို့ကဒီအချိန်နေသွားနေတာဒါမှတာကိုလေးလာတဲ့သူကလေးလာနေတုန်းပဲဒီနေ့ထိဒီနေ့ကြီးလာရိုက်ပါဖီဒါလေးဟုတ်ပါမလားကွာဒါမျိုးတော့မဖြစ်နိုင်ဘူးထင်တယ်ဆိုတော့ကိုထောက်ပြလို့နိုင်လားဒါကတန်တရားဆိုတာဒီထဲမှာမရှိဘူးဟူဒလ်လလ်မုတ်တကီးဒီကုရ်အန်ကလာအမှန်ကိုပြပေးမှာမုတ်တကီဘုဒ္ဓဘုရားအလ္လာဟ်ပေါ်မှာအီမန်ယူလာတဲ့သူတွေအလ္လာဟ်ကိုကြောက်တဲ့သူအလ္လာဟ်မလို့ပါသေးနဲ့ကျွန်တော်တို့စိတ်ထဲမှာအလ္လာဟ်ကြောက်စိတ်မရှိဘူးကျွန်တော်တို့စိတ်ထဲမှာအလ္လာဟ်နဲ့ပတ်သက်ပြီးတော့ယကင်ကောင်းကောင်းအပြည့်အဝမရှိဘူးဆိုရင်တော့ဒါဒီလူနဲ့ပတ်သက်ပြီးအလ္လာဟ်ကရီမခံတာဟုတ်အလ္လာဟ်ပြောတာကုရ်အန်ကဟီဒါယတ်ပေးမယ်မုတ်တကီများကိုမုတ်တကီဆိုတာဘုလူလေအလ္လာဟ်ရဲ့အမိတ်ကိုနာကကျွန်တော်အလ္လာဟ်မိတ်နာကမယ်အလ္လာဟ်ပြောတယ်ကျွန်တော်အကုန်ယုံကြည်တယ်တော်ဟောမတ်တယ်ဆိုဒီလိုလူမျိုးတယောက်ကကုရ်အန်ရဲ့အပေါ်မှာအမှန်လို့မဆိုသူလမ်းမစရာအကြောင်းမရှိဘူးအဲ့တော့ပြောကျင်တဲ့ဘောကဒီကုရ်အန်မှာပါတဲ့အကြောင်းအရာတွေကဖြစ်ကိုဖြစ်မှာဖြစ်ကိုဖြစ်မှာမဖြစ်နိုင်တာတခုမှအလ္လာဟ်မပြောတာဘူးအဲ့တော့ဒီနေ့ဒီအကြောင်းကျွန်တော်တို့မှာဒီဒုက္ခတွေကြုံနေတာဘာကြောင့်ဖြစ်လဲဒါဘာကြောင့်ဖြစ်လဲသူ့အဖြစ်ကိုရှာမယ်အဖြစ်ကိုရှာတွေ့တဲ့အခါမှာကျွန်တော်ကအဲ့ဒါမဖြစ်ခြင်းဘူးဆိုရင်ဒါကိုပြင်လိုက်ဦးအဲ့ဒါကောင်မှမပြင်မနဲ့ဟိုလိုလိုဒီလိုလိုကိုတွေးတာနဲ့ကိုသိတာပဲရှောက်လုံးမယ်ဆိုရင်တော့ဇင်းတကြီးဒီလိုပဲသွားလိုက်မှာအဲ့ပညာရှင်များအလ္လာဟ်မအလူစီရဟမတုလ္လာခင်ကအမိတ်ရှိတဲ့စာဝတ်နေရေးချက်တဲ့မှုလာခြင်းရဲ့ဝကြသူ့ရဲ့အဓိကနံပါတ်1အကြောင်းရင်းပါနံပါတ်1အကြောင်းရင်းကတဲ့အလ္လာဟ်စာဝတ်နေရေးနဲ့ပတ်သက်တဲ့ချက်တဲ့အဇာဘူအလ္လာဟ်ထိုပုဂ္ဂိုလ်ထိုလူမျိုးပေါ်မှာအရင်ဆုံးအလ္လာဟ်ချပေးတယ်အချင်းသူဟာကျွန်တော်ပြောမယ့်ဒီနေ့ topic ကျွန်တော်ရဲ့ subject ကဒီမိဘနဲ့ပတ်သက်တဲ့ကိစ္စကျွန်တော်အဲ့ကြရပဲစကားပြောမှာဒီအပြင်ကလည်းကျွန်တော်မပြောဘူးအဲ့တော့အချင်းသူဟာဒုနီယာလောကကိုရောက်ပြီးတဲ့နောက်ပိုင်းမှာရှာနိုင်တယ်ဖွေးနိုင်တယ်အရွယ်ရောက်လာပြီးကောင်းကောင်းရှာနိုင်တယ်ကောင်းကောင်းသုံးနိုင်တယ်အဲ့ဒီလိုအခါမျိုးမှာသူ့ရဲ့မိဘနဲ့ပတ်သက်ပြီးသူကတာဝန်ဆပြက်ကွက်လာပြီးဆိုရင်တဲ့အဲ့ဒီပုဂ္ဂိုလ်ပေါ်မှာအလ္လာဟ်ချက်တဲမှုရဲ့အဇာဘူစာဝတ်နေရင်းနဲ့ပတ်သက်တဲ့ချက်တဲမှုအဇာဘူအလ္လာဟ်ရင်ချပြီးဆိုရင်မှအလ္လာဟ်မာလူစီရဟမတုလ္လာဟီအလัยဒါတသရပညာရှင်များကဆောရကတရံကိုကျွန်တော်တို့ပညာပေးတာအဲ့ဒီမှာပညာရှင်များကဘာမေးခွန်းထုတ်လဲဆိုတော့အဇာဘယ်တိုက်တဲ့အဇာဘူအလ္လာဟ်ပေးလို့ရတာပဲသူယောဂဖြစ်ပြီးတော့သူအခုဖြစ်သွားမယ်အခြားမျိုးမျိုးနဲ့လည်းအဇာပေးလို့ရတာပဲဒီလိုလူမျိုးကိုဘာကြောင့်စာရေးတောက်ရင်းနဲ့ပတ်သက်တဲ့ချက်တဲတဲ့အဇာဘူအလ္လာဟ်အရင်ဆုံးချပေးရတယ်အကြောင်းကပါလေအဲ့ဒီမှာပညာရှင်များကဘာဖြစ်ပြေလို့ဆိုတော့လူသားတယောက်ကဒုနီယာမှာအမေဝန်ထဲကနေကျွတ်ပြီးတော့ဒုနီယာကိုရောက်လာပြီဆိုတာနဲ့အဲ့ဆိုပြီးအော်ပြီဆိုတာနဲ့ဒီခလေးအတွက်အဟာရလိုပြီဆိုတာနဲ့အဖေကလာပြီးတော့ရေခွက်ကိုလောင်းထဲတာမဟုတ်ဘူးရောက်မှအမျိုးတွေကလာပြီးတော့ပြားရည်လာပြီးတိုက်တာမဟုတ်ဘူးလောဆုံးသူ့ကိုမွေးလိုက်တဲ့သူ့ရဲ့အမေအဲ့ဒီအမေကသူ့ရဲ့ပါးစပ်ကိုဟပြီးတဲ့နောက်ပိုင်းမှာပထမဦးဆုံးသူ့ရဲ့နှုတ်အုံထဲကနှုတ်ကိုသူကတိုက်ပြေးပြတာတကယ်ကအလ္လာဟ်မရှိတဲ့ဒီလူသားဒုနီယာကိုရောက်ပြီးတဲ့နောက်ပိုင်းမှာပထမဦးဆုံးသူ့ရဲ့ပါးစပ်ထဲမှာဝင်တဲ့ရူစီဟာသူ့ရဲ့မိဘအမေဘက်ကနေလာတဲ့ရူစီဖြစ်အဲ့ဒီအမေနဲ့ပတ်သက်ပြီးသူကဒုနီယာမှာတာဝန်ပြက်ကွက်လာပြီးတာဝန်ပိုင်းမှာပေါ့လျော့လာပြီးပေးဆမှုမှာယုံနေလာပြီးဆိုရင်အလ္လာဟ်ဂျလ္လာဂျလာလဟူဝအမ်မနဝါလဟူအလ္လာဟ်မိတ်တော်မူတဲ့သူ့ရဲ့လုပ်ငန်းဘလောက်ပဲကြီးကျယ်နေပါစေနံပါတ်၁သူ့ကိုအလ္လာဟ်ပေးမဲ့အဇာဘ်ကစာဝတ်နေရေးချက်တဲ့ခြင်းရဲ့အဇာဘ်မှာအလ္လာဟ်ထည့်တယ်တော့ကျွန်တော်တို့စဉ်းစားမှာပေါ့နော်ဘာကြောင့်အဖြေတွေဒီနေ့ချက်တဲ့မှုရဲ့ဒါဆန်ခဏခဏပဲလူတိုင်းကပြေကိုမပြေလဲတာအစင်ကိုမပြေတာဟိုဟာဖြစ်တာကောဒီဟာဖြစ်တာကောဟိုဘိုင်ကျွန်တော်တို့လက်ခံယူကြည်ထားတဲ့အလ္လာဟ်က
အလ္လာဟ်ကနင်းနေစေဥစားလဖေးတစ်ခွက်တကြဖြစ်မှတိုက်နိုင်တဲ့အလ္လာဟ်တော့မဟုတ်ဘူးလဖေးတစ်ခွက်200ဖြစ်လဲသူတိုက်နိုင်တယ်အဲ့ဒါလို့အရှင်ကိုကျွန်တော်ကကိုးပဲသဘောပေါက်လားမသိဘူးအားလုံးကကြက်တဲတာချောင်းလဲတာဆိုတာဒါအလ္လာဟ်ဘက်ကလာပြီးဆိုဖြေလို့မရဘူးလို့ဆိုဘူးမှတော့ဖြေလျှောက်လို့မရဘူးသူ့ရဲ့ဖြူလျှောတဲ့လမ်းကတစ်ခုပဲရှိတယ်အလ္လာဟ်မရှိတာအဲ့ဒါကဘာလို့မင်းဘာမားခဲ့လဲဒီအမားနဲ့ပတ်သက်ပြီးငါ့မှာတော့ပါပြန်လို့အဲ့ဒီအမားကိုပြပြန်လိုက်ဒါသူ့ရဲ့ဖြေလျှော့ခြင်းလမ်းသားပဲလုပ်ငန်းတွေပြောင်းလို့ကတော့ခမည်းစီးပွားရေးလုပ်ငန်းတွေပြောင်းရင်ပြောင်းရင်နဲ့လက်ထက်ရှိတဲ့အရင်ပြောက်ပြီးနောက်ထပ်ဘဝပြတ်သွားတာပဲအဖတ်တင်မင်းအချိန်တွေကောင်းလာဖို့တော့မရှိဘူးပဲအဲ့ဒါကျွန်တော်နမူနာလေးတစ်ခုပဲလို့ပြောပြတဘောကဒီနေ့အစားပြီးအမျိုးမျိုးကျွန်တော်တို့ဒီမှာလာနေတယ်အဲ့လိုပဲကျွန်တော်တို့တာကျွတ်တင်ဖတ်တယ်ဖတ်ပြီးကဘူးမဖြစ်ဘူးဘလို့တရားလို့ဆိုတော့ပြောကြတာဘူးသူဝါလူမရှိဆရာတာဂျွတ်မှာဟဲ့ဟာဒီစ်မှာလာရှိတဲ့တာဂျွတ်မှာတောင်းတဲ့သူဝါကအလ္လာဟ်ဘက်ကအာမခံချက်အလ္လာဟ်ရဲ့ကိုရင်ကိုဆွဲပြီးယူလာပေးတဲ့အရာဒါပေမဲ့ကျွန်တော်ဖတ်နေတာဘာနဲ့နည်းရှိသွားပြီဒီတိုင်းလေးဒီတိုင်းမှာတော့ဒီတာဂျွတ်ကဘာကြောင့်ကဘူးမဖြစ်တယ်လဲအလ္လာဟ်ဂျန္နဂျလာလူဟူဝအမ္မနဝါလူမိဘရှိရင်လည်းတေချာနားထောင်မရှိတဲ့သူတွေလည်းနောက်မှကျွန်တော်နောက်ဆုံးမှလမ်းပြမှာပေါ့ဗျမရှိတဲ့လူကလည်းဘာလုပ်ရမလဲသူ့ရဲ့တာဝန်ချစ်အောင်သူ့ဘဝပြန်ပြီးအပြောင်းလဲဖြစ်အောင်ရှိတဲ့လူကတော့တောင်းမှလို့ရတယ်ကဘာလို့တော့ပြလို့တောင်းမှမလဲသူဒီဓာတ်နေခံစားမယ်ဆိုရင်ခမည်းကြောင့်ခမည်းမျိုးစဲတဲ့ဒီဓာတ်ထဲမှာခံစားရမယ်လမ်းကြောင်းတော့သူကသူလာမှာပေါ့နော်အဓိကကတော့ကျွန်တော်တို့ရှာလာအမလုတ်ဖို့ကျွန်တော်စဉ်းစားမယ်အမလုတ်တဲ့နေ့အဲ့ဒါကလည်းတာကျွတ်ဖတ်ပြီးငိုနေတာအလရှိမှာအလပြောတာမိမိပါနဲ့ပတ်သက်ပြီးမင်းကတာဝန်မချေဘဲနဲ့တာကျွတ်မှာရလာပြီးတော့ရအလရအလအော်နေမယ်ဒီတာကျွတ်တဲ့သူအကိုလက်ခံမစုံငါဒီတာကျွတ်ဘယ်လိုလုပ်လက်ခံခမရကဒူအာကဘူလ်မဖြစ်တာမဟုတ်ခမရဖတ်တဲ့တာဂျွတ်ကိုကအလ္လာဟ်လက်မခံဘာကြောင့်လက်မခံတာလဲအကြောင်းကိုအလ္လာဟ်ပြောပြီးသားခမရကိုဒီလောက်ဒုက္ခခံပြီးကျွေးမွေးပြီးတော့လူဖြစ်အောင်လှုပ်လာတဲ့အဲ့ဒီမိဘဘာလဲဆိုတော့ကိုမင်းမသိတတ်ဘူးဆိုရင်မင်းကအလ္လာဟ်ကိုသိဖို့ဆိုတော့အဝေးပွားတယ်ဒါမဖြစ်နိုင်တဲ့ကိစ္စမင်းတာဂျွတ်ဖတ်ပြီးအလ္လာဟ်ကိုတန်းတားလိုက်တယ်ဒီစိတ်ပြီးအလ္လာဟ်ကိုတန်းလိုက်တယ်အလ္လာဟ်ပြောတာဘာမှအရာမရောက်မြေလုံးနဲ့မြင်နေရတဲ့မိဘနှစ်ပါးမင်းတို့လူဖြစ်ဖို့သူတို့ခင်ဗျားတွေဘလောက်ဒုက္ခခံပြီးတော့ဘလောက်ဘာတွေလှုပ်လာနေဒီနေ့ကျွန်တော်သူ့ကိုမမမိတာနဲ့သူ့ကိုမတိတာနဲ့သူ့နဲ့ပတ်သက်ပြီးတာဝန်မရှိတာနဲ့အဲ့လာကြတော့မင်းရဲ့တာဂျွတ်ကအိမ်နာမှာပဲရှိမင်းရဲ့နဖလ်ကအိမ်နာမှာပဲရှိမယ်ဟဒီသ်မှာလာရှိတယ်အချင်းသူဟာနမတ်ငါးကြိမ်ဖတ်မယ်အလ္လာဟ်ရှင်မြတ်ကသူ့ရဲ့မျက်နှာကိုလင်းဝေးမှုပေးမယ်အလ္လာဟ်ရှင်မြတ်ကသူ့ရဲ့ရိုဒီမှခြောက်လှမ်းမှုပေးမယ်အလ္လာဟ်သူ့ရဲ့ကဘရ်အဇပ်ကိုမပြုံးမယ်အလ္လာဟ်သူ့ကိုကယ်ယာမတ်တဲ့မှာညာဘက်လက်မှာအမလ်နာမကိုပေးမယ်ဘရူဟာအမလ်နာမညာဘက်လက်မှာရမယ်သူတမ်းပြီးဂျန္နတ်ကိုဝေးရမယ်ဂျဟန္နမ်မသွားရဘူးဒါပေမဲ့ဒီနေ့ကျွန်တော်ရဲ့ခြောက်လှမ်းမှုဘာကြောင့်မဖြစ်စေလဲကျွန်တော်ကဘရ်နဲ့ပတ်သက်ပြီးအမကကျကျွန်တော်မှရှိသလားအလ္လာဟ်ဂျလ္လာဂျလာလူအမနဝါလူကမိတော်မူတယ်။မင်းကြီးကဖရတ်ကိုကငါကလက်မခံသေးလား။ဖရတ်လက်မခံမှုဆိုတာညမှာဒီမှာတချို့ကောင်းဟာရှိတယ်၊ကောင်းဟာဆိုတာသိလား။ဟိုမဘလို့ခင်ဗျားတို့ပြောတာတော့မဟုတ်ဘူးဗျာ။နားရအောင်ပြောပြတာ။အရင်ဆိုင်ပညာမဲ့ကြားရတချို့ရှိတယ်ဟဲ့။လက်မခံမှုဆိုကမဖတ်ရုံပဲကွာဆိုပြီးတော့အဲ့ဒီလိုတော့ညီဖို့ပြောနာမဟုတ်ဘူး။လက်မခံမှုဆိုတဲ့တဘောကလူတယောက်ကဖရတ်နမတ်ဖတ်လိုက်ရင်ဘလို့ပုံစံနဲ့ဘာသာသူ့နမတ်သာဝင်ချေွားပြီ။ကယာမတ်တင်မင်းဘာကြောင့်နမတ်မဖတ်လဲဆိုအလ္လာဟ်မမေးဘူးနမတ်မဖတ်တဲ့အတွက်ခမရကိုဂျဟန္နမ်မပို့ဘူးနမတ်ပြီးမှခမရလွတ်သွားပြီဒါပေမဲ့ကဘူးမဖြစ်ဘူးဆိုတဲ့တဘောကဘာလဲအဲ့ဒီနမတ်ကိုအကြောင်းခံပြီးအပြန်အလှန်ကျွန်တော်တို့ကရှိတာဟုတ်ဒါလို့ရင်ဒါရမယ်ဒါလို့ရင်ဒါရမယ်ဒါလို့ရင်ဒါရမယ်ဆိုဒီနမတ်ဖတ်ပြီးဘာရမယ်ဆိုတဲ့ဟာမရတော့ဘူးသူများနမတ်တာဝန်ကျေတာတကနာကယာမတ်တင်နမတ်မဖတ်တဲ့အတွက်ဂျဟန္နမ်မပို့ဘူးခမရကိုကမန်းနမတ်ဖတ်ခဲ့တဲ့ကမန်းနမတ်နဲ့ပတ်သက်ပြီးတာဝန်ချေွားပြီ။အဲမဲ့ကျွန်တော်ပြောတာကအမြင့်ဒီနမတ်ကိုဖတ်ပြီးကျွန်တော်တို့အားလုံးကဒီမှာမာရှာလာအီဘာဒတ်လုပ်နေကြပါတယ်ကျွန်တော်အပါဝင်။အားလုံးအာခရတ်တစ်ခုတည်းမျှော်ပြီးလုပ်နေတာမဟုတ်ဘူး။ဒါပွန်းပွန်းလင်းလင်းပြောနေတာ။ကျွန်တော်လည်းလည်းငါဒီနေ့ငါနမတ်ဆိုရင်မဖတ်ငါဆိုင်မှာလည်းဘာကရှိမှာမဟုတ်ဘူး။ငါဒီနေ့ရိုသာမထိုင်ငါဆိုင်မှာလည်းဟိုဟာဖြစ်လာမယ်။ဒီလိုအတွေးတွေကျွန်တော်မှလည်းရှိတယ်။ကျွန်တော်ဖတ်နေတဲ့နမတ်ကလည်းဟုတ်ပါတယ်အာခရတ်မှာလည်းလွတ်ချင်တယ်ဒါပေမဲ့ကျွန်တော်ရစီပွားရင်မလည်းဘာကတ်ကိုဒီနမတ်နဲ့ပဲကျွန်တော်လူချင်တယ်ဒါကျွန်တော်ရစန္ဒပါဘယ်လိုမှလည်းဒီလိုစန္ဒရရှိကောင်းရှိလိမ့်ကျွန်တော်ပြောချင်တာကအဲ့တော့ကောင်းမှုကုသိုလ်အီဘာဒတ်တစ်ခုလုပ်တဲ့အလ္လာဟ်ရဲ့အမိန့်တစ်ခုနာခံတယ်ဆိုတော့ကျွန်တော်တို့ကလောကီရေကိုလောကုတ္တရာကိုနှစ်ခုလုံးရဲ့အကျိုးကိုကျွန်တော်တို့ကလူချင်တယ်လူချင်တယ်ဆိုတော့လောကုတ္တရာဒုနီယာရဲ့အကျိုးကတော့သေးတယ်အဲ့ဒီတိတိကျကျအကျိုးတွေတော့မခံစားရဘူးဆိုရင်တော်တော်ကြီးမားတဲ့ဂျန္နတ်
နှစ်ပေါင်းရာနဲ့ထောင်နဲ့တောင်းနဲ့ချီပြီးတော့မရေမတွက်နိုင်တဲ့သက်တမ်းနေရမယ်ဂျန်နက်ရမယ်ဆိုတာတော့အာမခံခြင်းမလွယ်ဘူးပဲဒီကပြဿနာသိသိလေးတော့ရှင်းလို့မရဘူးကျွန်တော်တို့ပြဿနာကဆိုတော့ကျွန်တော်ရဖရက်စ်ကဘူးမဖြစ်ဘူးဆိုရင်အခုနပြောတဲ့အာမန္နာမလည်းဘယ်လဲမှတော့မလဲအလ္လာဟ်ပဲသိတယ်ကျွန်တော်ဖရက်စ်ဘူးအလ္လာဟ်လည်းမခံဘူးဆိုရင်အခုနပြောတဲ့ရိုဇီရဲ့ချောင်းလည်းမှုဆိုတာဘယ်ကလာမလဲကျွန်တော်လည်းမသိဘူးဆိုတော့ဒီဖရက်စ်ကမှဘာကြောင့်ကဘူးလို့ဖြစ်တာဒီတာကျဘာကြောင့်ကဘူးလို့ဖြစ်တာလဲဒီအူမရာနဲ့ဒီဟတ်ကိုအလ္လာဟ်ကတာဝန်တော့ချေတယ်ဒါပေမဲ့သူနဲ့ပတ်သက်တဲ့အကျိုးမြတ်ကျွန်တော်ဘာကြောင့်မရသလဲလာရဲ့ဂရီးတွေကမမားနိုင်ဘူးကုရ်အာန်ရဲ့ဂရီးကမမားနိုင်ဘူးအဲ့ဒီမှာတမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟိဝဆလမ်ကမိတ်ရှိတဲ့အလ္လာဟ်ဂျလ္လဂျလာလဟူဝအမ္မနဝါလဟူကုရ်အာန်ရဲ့ဒီအာယတ်ထဲမှာအမိတ်ရှိတဲ့ကျွန်တော်တို့ရဲ့ကျေးဇူးရှိမိဘနှစ်ပါးအဲ့ဒီကျေးဇူးရှိမိဘနှစ်ပါးနဲ့ပတ်သက်ပြီးတော့တာဝန်ဘယ်လိုတွေချေရမယ်ဆိုတာကတော့အရှိမလာမှာပေါ့ဗျာအလောလောတဲ့အကြမ်းပြင်းဒါတော့ကျွန်တော်တို့နားလည်ဖို့လိုတာကအဲ့ဒီတာဝန်အလ္လာဟ်ပြောတော့သူတို့နဲ့ပတ်သက်ပြီးမိတာဝန်မချေဘဲနဲ့မင်းနဖီလီဖတ်ပြီးတော့ငါ့စီမှာဘာမှမယူကိုချက်မထားပါနဲ့မင်းဖရက်စ်တွေဖတ်ပြီးတော့တာဝန်တော့ချိန်မယ်ဒါပေမဲ့ဒီပုံမှာငါ့စီကမျောလင်းချက်အကြီးကြီးတွေမထားနဲ့ဘာဖြစ်လို့လဲသူတို့နဲ့ပတ်သက်ပြီးတာဝန်မှမချိသူတို့ကငမင်းကိုဖန်ဆင်းတာငါအလ္လာဟ်ဒါပေမဲ့ဒုနီယာကိုငါအလ္လာဟ်ကမိုးပေါ်နဲ့ချစ်ချပေးလိုက်တာမဟုတ်ဘူးဒီနိဗ္ဗာန်ကိုအကြောင်းခံပြီးမင်းကဒုနီယာမှာလူအဖြစ်နဲ့ရှင်သာလာတာဒါကြောင့်အလ္လာဟ်ကအလ္လာဟ်နဲ့တွဲထားတာဝကဒါရဘ်ဘူကာအလ္လာဟ်တာဘူဒူအီလာအီယာဟူလူသားတယောက်အနေနဲ့ကျွန်တော်တို့အားလုံးကြည့်တယ်ပရမတ်တရဂျူမာနာဟောမို့ဒီမှာသူရဲ့တသေကိုနားတော့လူသားတယောက်အနေနဲ့ကျွန်တော်တို့အားလုံးသိပြီးသားဖြစ်တဲ့ဘရုရဲ့အိဘါဒတ်လုပ်အောင်လဲတဘာဒီတော့အရှင်တဘာဒီတော့အလ္လာဟ်ရဲ့အမိန့်ကိုနားကမယ်သူရဲ့အိဘါဒတ်ကိုလုပ်အဲ့မှာတသေချင်းမှာအလ္လာဟ်ကအမိန့်ရှိတာအလ္လာဟ်နဲ့အလ္လာဟ်တမန်တော်ပြီးရင်ကျွန်တော်တို့နဲ့ရှင်းလာမှာဒုတိယပေးရမယ့်အခွင့်အရေးကဘယ်လိုလဲဝါဘီလဝါလီဒိုင်းနီအီဆန်မိဘနှစ်ပါးနဲ့ပတ်သက်ပြီးတော့ကျေးဇူးပြုပါတို့တို့တွေအဆန်းအဆန်းဆိုတာအကြောကျေးဇူးပြုတာကျေးဇူးပြုတာဆိုတာကတာဝန်ရှိရှိမရှိရှိသူ့ကိုဒီတိုင်းနဲ့ကိုယ်ကူညီရမယ်ဒီတိုင်းနဲ့သူ့ကိုကြည့်ရမယ်အထူးသဖြင့်အင်မယဘလုဂန်နာအင်ဒကလ်ကီဘာရာအဟဒူဟူမာအထူးသဖြင့်တို့နှစ်ယောက်လုံးသို့မဟုတ်နှစ်ယောက်လုံးထဲကတယောက်ယောက်အလကပြောနာမင်းရဲ့မိဘနှစ်ပါးလုံးသုံးဖို့နှစ်ပါးလုံးထဲကတပါးပါးကိုအင်္ဂကလ်ကိဘရာအဟဒူဟူမာဘလို့အရွယ်မှာမင်းတို့ကသွားပြီးหนีလဲဆိုရင်မင်းတို့တည်တတ်တဲ့အရွယ်တဘောကမိဘမှာအသက်30လဲကျွန်တော်မိဘပဲဒါပေမဲ့အသက်30တဲ့သားသမီးတွေကအလုံးမလုံးဘူးတက်ရှင်တန်းတလုံးနိုင်သေးဘူးအနည်းဆုံးမိဘကအသက်40လောက်ရောက်လာပြီဆိုသူခလေးကလည်းအသက်20လောက်ရောက်လာပြီဆိုရင်ဒါမိဘတွေ့တာအကူရတဲ့အဆင့်ကိုရောက်လာတယ်အဲ့တော့အလ္လာဟ်ရှိမကဒီနေရာမှာအမိတ်ရှိတာမိဘကဘယ်အရွယ်ပဲဖြစ်ဖြစ်ဘယ်အရွယ်အစားပဲဖြစ်ဖြစ်သူနဲ့ပတ်သက်ပြီးအမိတ်နာခံရမယ်သူ့ကိုတာဝန်ချေရမယ်မှန်နေဒါပေမဲ့အထူးသဖြင့်အဲ့ဒီနှစ်ယောက်လုံးသုံးမဟုတ်နှစ်ယောက်လုံးထဲကတယောက်ယောက်ကွဲလွန်သွားတယ်တယောက်ပဲချမ်းတယ်အဲ့ဒီတယောက်ကလေပဲအင်ဇကလ်ကိဘရာကိဘရာဆိုတာပါအလ္လာဟ်အသက်ကြီးသွားတယ်အသက်ကြီးတဲ့အချိန်မှာသူတို့ကိုကမိခဲ့တယ်ဆိုလို့ရှိရင်အုတ်ကီလာဟူမာဖလာတကူလဟူမာအုဖ်ပြန်ရှင်များကဒီမှာဗာတင်ပြလို့ဆိုတော့အသက်30အရွယ်မိဘအသက်40အရွယ်မိဘကတိတ်ပြဿနာမရှိဘူးသူကကလေးဒီပုံမှာ तू တလောက်မျောလင်းကြတယ် तू မထားဘူး तू तू ပုံမှာ तू အားကိုးနိုင်တယ် तू အလို့ तू လုံနိုင်တယ် तू က तू သွားနိုင်တဲ့အချိန်နေနောက် तू ကဒါအုံတော့ကပြည့်တဲ့အချိန်50 60ဆိုတာတိတ်ပြီးတော့ပြဿနာလည်းမရှိဘူး तू က तू စကားပြောဆိုစင်ချေတယ်အကုန်လုံးထိမ့်နေအဒီညမှာအလ္လာဟ်ကဘာယူလာတော့ဆိုတော့အလ္လာဟ်ဖန်ဆင်းတဲ့ဘန္ဒာအကြောင်းအလ္လာဟ်သိတာပေါ့ဗျာခင်ဗျားလို့တဲ့ဆက်ရုပ်အကြောင်းခင်ဗျားသိပါပေါ့ခင်ဗျားထွင်ထားတဲ့ပစ္စည်းအကြောင်းခင်ဗျားသိပါပေါ့ဗျာညမှာမပါရှိလေဆိုတော့အဲ့တော့အလ္လာဟ်ဖန်ဆင်းထားတဲ့ဘန္ဒာရဲ့အကြောင်းအလ္လာဟ်သိတယ်အလ္လာဟ်ပြောတာအဲ့ဒီတဲ့အသက်ရွယ်ကကျော်လာပြီးတော့60ကျော်လာပြီးဆိုလို့ရှိရင်လူရဲ့အတွင်းထဲမှာတစ်ကြိဒါဟတ်ဆိုတာဒီခကြီးကကြီးလို့တဲ့အချင်းပါလာတဘောကကျွန်တော်မိတ်ဆွေတယောက်ပြောလို့ပေါ့တကူလုံးရဲ့အားကအသက်60ကျော်ရင်လူတယောက်ရဲ့ခန္ဓာကိုယ်မှာရှိတဲ့အားတွေအားလုံးကဘယ်ကိုရောက်လာလဲပဲဗဇက်ကိုရောက်လာခန္ဓာဘမပဲကြည့်ကြည့်ပတေမိမပဲကြည့်ကြည့်ယောက်ျားပဲကြည့်ကြည့်နည်းနည်းလူရာထက်ပိုပြီးမှကြည့်ကြည့်ပြောမယ်အကျွန်တော်တို့ကဘာပြောလဲဆိုဆရာရဲ့ကြောပူတော့ခံနိုင်တယ်နားပူမခံနိုင်ဘူးဘာညာကျွန်တော်တို့ကဖတ်တော်အမျိုးမျိုးထုတ်ပြီးတော့ပြန်ပြောတာပေါ့နော်အဲ့တော့အလ္လာဟ်ကပြောအဲ့ဒါဖြစ်ကိုဖြစ်မှာအဲ့ဒါလို့အသက်အရွယ်ကြီးလာသည့်အတွက်အလ္လာဟ်ကဒီမှာပြောပြနေအကြောင်းသူအလိုလိုဖြစ်မှာမို့သူအသက်ရွယ်ကြီးသွားပြီ60ကျော်သွားပြီ80ကျော်သွားပြီ
ဲ့ဒီအရွယ်ကိုမင်းကသူ့ကိုမြည်လာပြီးဆိုလို့ရှိရင်မင်းအလုပ်ကသူ့ကိုမလုပ်အောင်လို့ဆိုရင်ဖလာတကုလ်လဟူမာအုဖ်သူ့ရဲ့အပြုအမူတွေပေါ်မှာမင်းရဲ့တုံ့ပြန်မှုကအတန်ကျေတာတို့လက်ရိုးထိုးပြီးဒီလိုပြောတာတို့ဘာလို့ဆိုတာအလ္လာဟ်ပြောအဲ့ဒါမစဉ်းစားနဲ့ဘူးအဲ့ဒါခဏထားဖလာတကုလ်လဟူမာအုဖ်ခမရအဖေကတော့လကောင်းအမေကတော့လကောင်းစကားတခုခမရကိုပစင်းနဲ့ပြောလိုက်တဲ့အခါမှာဒီခင်မှာတော့တော်ရင်ကျဲတယ်ပြောအာပြာအလကအဲ့အာဆိုတာမင်းမပြောနဲ့မင်းမပြောပိုင်ကူမရှိမင်းမိဘကမင်းကိုဆဲတာပဲဖြစ်ပါစေမင်းကိုဟောက်တာပဲဖြစ်ပါစေမင်းကိုပူညာပူညာလောက်တာပဲဖြစ်ပါစေသူဘာပဲလုံးလုံးအဲ့တော့အာဒီမှာဘာတင်ပြဖလာတကလောင်းအုတ်အလ္လာဟ်ကအုပ်ဆိုတဲ့စကလုံးတဲ့နေတဲ့စကလုံးနောက်ရှိအောင်မယ်ဆိုအလ္လာဟ်အဲ့ဒါကိုပြောမှာဒါပေမဲ့အဲ့အာဒီမအဲ့တည်းမရှိသဘောပါဗျအခုနပြောအာပါလေမှားအဲ့လောက်လဲပြောပိုင်ခွင့်မရှိဘူးကျွန်တော်နဲ့လူတယောက်နဲ့ကျွန်တော်အတိုင်းဝန်းမှာဒီကျွန်တော်ဒီကောင်းစီယူလာတော့အစာကြည့်နေဘာဖြစ်တာမဟုတ်ဘူးသူ့မရဘလို့မားတာမိုင်းလည်းမရဘူးသုံးရတော့ကျွန်တော်နဲ့ရံဖြစ်ယူသွားဘလို့မှသူ့ကောင်းကလက်မခံဘူးအမေမားနေတာအဖြစ်ငါပြောသူမားနေတာမှာနဲ့သူမတရားတော်မှာဒီလောက်ပဲရှိတာအလ္လာဟ်ကအမိတ်ရှိတာမားအဖေနဲ့အမေကမင်းကိုမဟုတ်တာလို့ခိုင်းတယ်ကုရ်အာန်နဲ့ဆန့်ကျင်တာဟာဒီသ်နဲ့ဆန့်ကျင်တာသာသနာနဲ့ဆန့်ကျင်တာလို့ခိုင်းနေအသေးခံလို့ရတယ်အဲ့ဒီအလုပ်ကိုလုပ်လို့မရအဲ့ဒီအမေကိုနာခံဖို့မလိုဒါပေမဲ့သူဟာဘာသာချားပဲဖြစ်ပါစေကောလမာရူဖာသူအကောင်းဆုံးနည်းနဲ့ပဲသူ့ကိုခက်သန်းလို့အောင်သူဘာသာရှားဖြစ်ပြီးအတွက်သူ့ကိုခက်သန်းလို့အဲ့လိုမဟုတ်စကားရှင်းအောင်နားထောင်နော်မိဘကဘာသာသာသနာနဲ့အလ္လာနဲ့အလ္လာဟ်ရဆူနဲ့ဆန့်ကျင်တဲ့အမိတ်ပေးရင်လုံးအောင်မလားမလုံးအောင်ဘယ်တော့မှမလုံးအောင်အဲ့ဒီမှာသူစိတ်ဆိုးလို့မကောက်လို့ဘာကြီးပဲဖြစ်ဖြစ်အလ္လာဟ်ပြောတာမင်းလုံးကြမလို့ဒါပေမဲ့ဘာသာနဲ့လည်းမဆန့်ကျင်ဘူးသာသနာနဲ့လည်းမဆန့်ကျင်ဘူးဆိုရင်အဲ့ဒီမိဘကอิสลามบาดาวะဖြစ်ပါသည်อิสลามบาดาဝင်မဟုတ်တဲ့ဘာသာခြားပဲဖြစ်ပါသည်အဆင့်တန်းကအတူတူပဲသူဘာသာခြားဖြစ်လို့ဒီမိဘနဲ့ပတ်သက်ပြီးငါ့မှာတာဝန်မရှိတော့ဘူးငါမွတ်စလင်ပဲမဆိုင်ဘူးထင်နေဒါอิสลามမှာဒါမရှိဘူးအဲ့ဒါခင်ဗျားရဲ့မာယုံတဲ့အယူဆသူကသူအီမန်မရှိတာရှိတာသူနဲ့အလ္လာဟ်နဲ့အာခရတ်မှာရှင်းမယ်ဒါပေမဲ့သူ့ကိုဒုနီယာမှာခင်ဗျားအကောင်းဆုံးပုံစံနဲ့သူကဂယုဆိုင်ရမယ်သူဘာသာချားပဲဖြစ်ပါစေ။ဒါကြောင့်လည်းခင်ဗျားမိဘဖြစ်ဒီအတွက်အဲ့ဒါကိုကျွန်တော်တို့ကသဘောပေါက်အောင်ဆိုအလောရှိမတဲ့ပရမအတိတ်ပြန်တော့ပြီးမှသစ်လာမယ်။အဲ့တော့ off ဆိုတာအဲ့ off ဆိုတဲ့စကားလုံးတော့ပြောပိုင်ဘူးမရှိဘူး။မရှိဘူးဆိုတာကပြောရင်ဘာဖြစ်လဲခင်ဗျားတို့မြင်လို့ပြောရင် haram ကျွန်တော်စကားရှင်းတာပြောရင် haram အဲ့ haram အလောက်တစ်ခုကိုလူတစ်ယောက်ကတနေ့ကိုတကြိမ်ကျူးလွန်ပြီးဆိုဒီဟာရမ်အလောက်ကနေတော်ပါလုံးမှာလက္ခဏာကိုမပလို့မှာခမရဘဏ္ဍာကတော်ပါလို့လေအကျွန်တော်နားလည်အောင်ပြောပြတာမလောက်ရင်ဘာဖြစ်မလဲဆိုတော့မိကောမမေးနဲ့ဒီကုရ်အန်ထဲမှာအခုအလ္လာဟ်တိုက်ရိုက်ဒီမှာအမိတ်ရှိမှာဘာပြင်းဘာလို့ရမလဲနော်ဘာပြင်းဘာလို့ရမလဲဆိုတော့ဒါတွေအားလုံးကအမိတ်နာခံခြင်းကဝါဂျစ်ဖရစ်ကုရ်အန်ရဲ့အမိတ်မလောက်ရင်ဘာဖြစ်မလဲအလ္လာဟ်ပြောမလောက်ရင်ဘာဖြစ်မလဲစမ်းကြည့်လိုက်နေဒုနီယာမှာဘာဖြစ်မလဲသူနဲ့အာခရတ်မှာဘာဖြစ်မလဲသူမလုံးမာရွင်းတော့ပေါက်စားပြီးတော့မလုံးမိခဲ့တဲ့လူကဘာဖြစ်မလဲသူ့အတွက်လည်းအရှိမလာကြောင်းရှိတယ်ဒါအလိုသူ့ဟာနဲ့သူလာလိမ့်မယ်အဲ့မဲ့ကျွန်တော်ပြောတာကဒါကုရ်အာန်ရဲ့အာယတ်ဖြစ်တဲ့ကျွန်တော်တို့ရဲ့အားနည်းချက်ကိုကျွန်တော်ပြင်ရမယ်ဒီနေ့ကျွန်တော်တို့ရဲ့စတဲ့မှုကိုကျွန်တော်ဖြေရှင်းအောင်လုပ်ရမယ်အဲ့တော့အလ္လာဟ်ရှိမကမိတ်ရှိတယ်ဖလာတကုလ္လောမအုဖ်လည်းပြောပါမယ်နောက်တစ်ခါအလ္လာဟ်ထပ်ပြီးအမိတ်ရှိတယ်ဝလာတန်ဟာရဟူမာပရမဘာပြောလဲမင်းရဲ့မိဘအသက်ကြီးတဲ့မိဘနှစ်ပါးလုံးနဲ့မင်းကြုံတွေ့တယ်ကြုံတွေ့တဲ့ခါမှာသူတို့နဲ့စကားပြောတယ်သို့မဟုတ်သူတို့ခစ်မတ်လုပ်တဲ့ခါမှာသူတို့ကမင်းကိုတခုခုပြောတယ်ပြောတဲ့အခါမှာကိုကဘာလို့ဖလာတကုလ္လဟူမာအုဖ်ခင်ဗျားအားလည်းဗျာခင်ဗျားကျွန်တော်ကြီးပဲဗျာဟုတ်လို့ဗျာအဲ့ဒီအုဖ်လည်းပြောပိုင်ခွင့်မရှိဘူးအဲ့ဒါမရှိတဲ့အပြင်ဆက်ပြီးအလ္လာဟ်ကအမိတ်ရှိနေတယ်ဝလာတန်ဟာရဟူမာအဲ့ဒါလို့ပြောပိုင်ခွင့်မရှိတဲ့အပြင်နဲ့အဲ့ဒီမိဘနဲ့စကားပြောတဲ့အခါမှာကိုကဖုန်းနဲ့အတန်ဖမ်းပြီးတော့နားထောင်ပေါ်ပြတဘုံ point စကားပြောတဲ့အခါမှာကိုအတန်သူ့လက်မချေအောင်ဒါကိုပြောတာဝလာတန်ဟာရူမာသူငောက်လို့မရဘူးမိဘခင်ဗျားကဟိုကအမေကအဖေကဒါဟာရမ်လက်ထဲမှာကုရ်အန်ဖတ်ပြီးတော့ဟိုမှာသွားပြီးတော့အဖေကိုအော်နေအမေကိုအိမ်မှာထိုင်ကုရ်အန်ကနေဟာရမ်လုံးနေတာ
အကျွန်တော်ပြောချင်တာကျင်းနဲ့ကျွန်တော်တို့ရဲ့အဖြေပြီငါတို့ဇလောအလုံးလုပ်ပြီးဘာကြောင့်ငါတို့စီးပွားရေးမှာတက်လာနေမပွင့်တာလဲကျွန်တော်ဒီဥစ္စာရဲ့အဖြေပေးချင်တာဇလောငါတို့အကောင့်တွေလုပ်ပြီးတော့ငါတို့ဘာဖြစ်လို့ဟဲ့လားလုပ်ငန်းတွေမှာနှောက်ကြချန်ခဲ့နေတာလဲဘာဖြစ်လို့ငါစိတ်ဆင်းရဲနေရတာလဲဘာဖြစ်လို့ငါခလေးတွေမလိမ္မာတာလဲငါဇလောအကောင့်တွေလုပ်ပြီးတော့သွားတဲ့နေရာမှာဘာကြောင့်ငါမထုံးကားတာလဲဒီဥစ္စာတွေရဲ့အဖြေတွေငါတော့တာပြုတ်ဖတ်ပြီးတောင်းတဲ့သွားတွေဘာကြောင့်အလကဘုံမလုပ်တာလဲဒီဥစ္စာတွေအဖြေတွေဒီအဖြေတွေအားလုံးကဒါတွေနဲ့ပတ်သက်တယ်ဆိုတော့အဲ့ဒါတွေခမားလုပ်ပြီးတော့ဒါမျိုးတွေလုပ်မယ်ဆိုအလပြောတာအဲ့ဒါအားလုံးပျက်စီးသွားလိမ့်မယ်ဒီဘက်ကတာပြုတ်လက်ဖတ်တယ်ဒီဘက်ကဟာဂျ်လက်သွားတယ်ဒီဘက်ကအူမရာလက်သွားတယ်ဒီဘက်ကစီးပွားရေးလက်လုံးတယ်ဒီဘက်ကဇကာတ်လက်ပေးနေအကုန်ပေးနေပေးပြီးတော့ဒီဘက်မိဘနဲ့ပတ်သက်ပြီးဒါမျိုးတွေဆက်ဆံနေဆိုရင်အလပြောဟိုဘက်ကအတီးပွင့်ဘာမှမလာတော့အဲ့တော့ဝလာတန်ဟာရူမခမားသူ့ကိုဟောက်လို့မရဘလို့ချင်းဒီမှာခမားမခံစားနိုင်ရင်ကဘာလို့မလဲမင်းလည်းအရင်မှာကျွန်တော်ကိုမတရားလုပ်လာပြီးကျွန်တော်ကိုဟောက်လာပြီးကုရ်အန်ကပြောတဲ့လေသံပါမာနဲ့သူ့ကိုပြန်ပြောလို့ကိုမရဘူးကျွန်တော်ဘာလို့ရမလဲအဲ့ဒီချိန်အဲ့ဒီချိန်မှာအလ္လာဟ်မတဆီရ်ပြန်ရှင်အလ္လာဟ်မမူဂျာဟစ်ရဟမတူလာဟီအလိုက်တဆီရ်ပြန်ရှင်ကဘာကျော်အလ္လာဟ်မအလူစီရဟမတူလာဟီအလိုက်တခင်သူတို့ကဘာပြောတုံးဆိုရင်ခမားလုံးဝအဲ့ဒီချိန်မှာမခံစားနိုင်ဘူးဆိုရင်ဒီစကားလေးတစ်လုံးပဲပြောလို့ရတယ်ပပကိုအလ္လာဟ်ရဟမ်လုပ်တော်မူပါစေ။အမကိုအလ္လာဟ်သနာတော်မူပါစေ။မင်းတလောက်။ဇလောက်ပဲတုံ့ပြန်နိုင်တယ်။ဒီတဲ့ပို့ပြီးပြင်းတဲ့စကလုံးနဲ့ခဏတုံ့ပြန်လို့မရဘူး။ပြောကျင်တဲ့တဘောကဒါတွေကဝင်းဆက်တွေဆက်ဆက်မှုတွေရှိတယ်။ဒါရိုးရိုးခင်ဗျားတို့ကျွန်တော်ဆုံးမစကားပြောနေတာမဟုတ်ဘူး။ဒါတွေကကျွန်တော်ရဲ့ဒုနီယာနဲ့ပတ်သက်ပြီးတိုးတက်မှုဒီကျင့်စဉ်တွေဆက်ဆက်နေတယ်။ကျွန်တော်ရဲ့လောကကြီးမှာကျွန်တော်ရဲ့တိုးတက်မှုအလုံးကဒီကျင့်စဉ်တွေဆက်ဆက်နေတယ်။အလ္လာဟ်ဂျလ္လာလာလူအမ္မနဝါလူအလ္လာဟ်ရှင်မြတ်ကမိတော်မူတယ်။မင်းအသက်ရှင်ရှင်နေချင်းလား။ဘယ်မနေမနေချင်းလဲလူဘယ်လိုရှိလဲ။ဘယ်လိုရှိလဲမနေချင်းလဲလူ။အသက်ရှင်ချင်းလို့လို့ပဲနည်းနည်းလေးခေါင်းကိုက်တယ်နဲ့ဘာငုတ်သွားပြီ။ကျွန်တော်တို့တော့မှပဲဟိုပြေတယ်လို့မဟုတ်ဘူး။ဒါပေမဲ့ကိုလည်းညံ့ညံ့မတည်ချင်းတော့ကိုလည်းသွားနေရတယ်။ဘာကိစ္စလဲသွားလိုက်ကြံပြီးဘာကိစ္စဖြစ်သွားလိုက်ကြံပြီးတလားတခါနလားတခါ။ဘာဖြစ်လို့လဲ။ဟိုချက်ချင်းကြီးတရားထမဒီလိုလဲပြီးတော့ချက်ချင်းကြီးဒုနီယာမှာနည်းနေကျင်သေးတာကိုကိုကိုကြည့်တဲ့ကိုရအာမလီဘလောက်အားနဲ့တဘောဘူးလူမဆိုမသေးကျင်ဘူးဟုတ်ပြီအလ္လာဟ်ပြောတော့ရှင်းရှင်းလေးအဲ့တော့တတ်တန်းရှင်းရှင်းနေကျင်တယ်ဟုတ်လားဒါလူရဆန္ဒအဲ့တော့အသက်ရှင်းရှင်းနေကျင်အဘိဟယ်အတော့မရဘူးပဲအဘိဟယ်ဆိုတော့ခဇင်းနဲ့ပါဝါဘရဘယ်မှာမြုပ်သွားလဲအလ္လာဟ်ပဲကြည့်တယ်အဘိဟယ်ဆိုတော့ကြားဘူးလားအဘိဟယ်ဆိုတာကဒါနဖူးသာရှိမှတော့ရတာဒါပေမဲ့အဘိဟယ်ကတေချာတဲ့အလုပ်ကအလ္လာဟ်ပြောတဲ့အမိတ်စကန္ဒရဘယင်ကကဘာကျော်စကန္ဒရဆိုတော့တိရမင်းစကန္ဒရဘီကဘာကျော်ခဲ့တယ်ကဘာကိုကဘာပတ်ပြီးတော့သူအုပ်ချုပ်တယ်သူကလည်းကြားသွားတယ်ဘယ်မှာဗယံလို့တာအဘိဟယတောက်လို့ရှိရင်လူမသိဘူးဆိုပြီးတော့လူမသိဘူးဆိုတော့ခဇရလေးဆလာတူဆလမ်ဒီမာဒီယာရှိတယ်ဆိုတော့သူကြားသွားတယ်ကြားသွားတော့သူကသွားပြီးတော့ပြောတယ်အိုခဇရကျွန်တော်အဘိဟယတောက်အိုးတော့ပြီးပလားတဲ့ဘာလို့ကိုလေမဟုတ်ဘူးလေဗျာသူညမှာအကဲရမတည်ဘဲနဲ့နေရမယ်ဆိုလို့ရှိရင်ဘာပဲဖြစ်ဖြစ်ဒုနီယာမှာနောက်ထပ်လူသားအချို့ပြုအလုပ်တွေအများကြီးလုပ်လို့ရတယ်ဘာတွေလုပ်မယ်ဘာတွေလုပ်မယ်ဘာတွေလုပ်မယ်သူလည်းပြတာပေါ့အဲ့တော့ခဇရလေးဆရာသူဝဆလမ်ကသူ့ကိုယူလာပြီးတော့ပြည့်တယ်ပြော့အဘိဟယ်တောင်းမဆိုရွေးအဲ့တော့သူ့အမီးတယ်ဒီအဘိဟယ်ကငါတောက်ရင်ငါပဲမတည်ဘူးဟုတ်တယ်ခင်ဗျားပဲမတည်ဘူးဒါပေမဲ့ခင်ဗျားမိမတွေတည်သွားမယ်တမီးတွေတည်သွားမယ်ခလေးတွေတည်သွားမယ်ဘလူတွေတည်သွားမယ်ဆိုတော့သူပြောရလားသူဘာထူးလဲတယောက်တည်းကြောင်တော်တော်ဖြစ်နေမှာပေါ့ဒါကအသက်ရှည်ရဆိုတော့ကိုကမိန်းမလည်းရှိရမယ်ခလေးလည်းရှိရမယ်မြည်တွေမြစ်တွေဘာတွေနဲ့အလုံးအာရမနဲ့သွားမယ်ဆိုရင်ဒါအတိတ်ပဲရှိတယ်ဒါမျိုးပျော်ရွှင်ခြင်းကအတိတ်ပဲရှိတယ်။ဘွင့်ဘဝထဲမှာအထီးကျန်ပြီးတယောက်တည်းတစ်ကောင်နဲ့အဲ့လိုတော့မဖြစ်ဘူး။မဖြစ်ဆိုတော့ငါတယောက်တည်းမတောက်ဘူးလို့မိန်းမနဲ့ခလေးတွေပါအလုံးစုပြီးတော့တောက်နေတယ်။တောက်မယ်ဆိုတော့ခလေးတွေကပြောကြယူပါပဲ။ယူပါဆိုတော့ဟိုတုန်းကအခုလိုကျွန်တော်တို့ပလင်းတွေပါတိတ်မပေါ်သေးဘူးဘယ်ကဘာဘယ်တော့တရားတွေပါတော့မပေါ်သေးဘူး။အဲ့တော့ဒါကိုကောင်းပေါ်ရွက်ပြီးတော့ချောင်းကူပြီးတော့ဟိုဘက်ကံသွားဖို့သွားနေတာ။အဲ့ဒါချောင်းအလေလေးရောက်တော့ခလုတ်တိုက်ပြီးတော့တစ်ချက်လဲတာ။အိုးပါမောက်ပြီးတော့အကုန်လုံးရေထဲမှာအဘိဟက်ကစီးပြီးတော့ပါသွားတယ်။အဲ့တော့ပါသွားတော့အခုနပြောလို့ပေါ့။တက္ကသီမှာမရှိတော့အဘိဟက်ကလည်းမတော့ရဘူးတော့ဆို။တဘောသွားလိုက်။တဘောအသက်ရှင်နေတယ်ဆိုရင်အဘိဟက်ကလည်းမသေးကြဘူးပြောပြ။အဲ့တော့အသက်ရှင်နေပါလုံး။အလ္လာဟ်ကမေးနေတယ်ကျွန်တော်တို့။ဒုနီယာမှာအသက်ရှင်ရှင်နေခြင်းလား။အဲ့ဒီအသက်ရှင်ရှင်နေခြင်းကလည်းအခုနကျွန်တော်ပြောသလိုဘယ်လိုပုံစံနဲ့နေခြင်းတာလဲတယောက်တည်းမနေခြင်းဘူးဒီနေ့အလောရှင်မြတ်ကအကဲရကျွန်တော်တို့ဒွါးတွေအားလုံးကဘူးလုတ်ပြီးတော့အသက်ရှင်ရှင်ထားနိုင်ဘာဖြစ်မလဲခင်ဗျားနည်းနည်းပြောခင်ဗျားအဖေကဒွါးတောင်းတော့သူ့ဖေမတည်ဘူးသူရလာကျွန်တော်ဖေတန်းရှင်ရှင်လေးဘာညာဟိုဆိုခင်ဗျားဒွါးကဘူးလုတ်လိုက်ပြီးသူ့ဖေ150ဟိုဘက်တောင်းမှအိတ်နေဟုတ်ပြီလား
ယောက်မသူမိမလူကတောင်းတဲ့အဖေမသိပါသေးနဲ့ယောက်မအတရားနဲ့30ဟိုဘက်တောင်းမှာဒီဘက်မှာသူလဲအိတ်နေတော့ကောင်ပြောတော့ကောင်ရေးယူလာခဲ့ဒီကောင်ပြောတော့ငါဆံပြောမတော့ဘူးဘကောင်ပြောတော့ပါဆိုတော့နောက်တစ်ယောက်ကပြောရလာမြန်မြန်ခေါ်လာလို့ဒီဖူးကြီးတော့လာအခုလုံးဒုက္ခပြည်နေသူလည်းပြည်ဒီမှာလည်းဒုက္ခပြည်သဘောပေါက်တယ်အဲ့တော့အသက်ရှည်တိုင်းလည်းမကောင်းဘူးကွာဒါတော့ဒီလိုပဲကြားလို့ကောင်းအောင်ကျွန်တော်တို့ကပြောကြတာပေါ့အသက်ရှည်ရှည်ဒါပေမဲ့အသက်ရှည်ရှည်နေလို့ကောင်းတာလည်းရှိသေးတယ်အဲ့တော့ဘယ်လိုလူအတွက်လဲအခုနပြောသလိုဒီအသက်ရှင်ရှင်နေတဲ့နေပြီးတော့အတိတ်ပဲရှိရမယ်ဇင်းတကီမှာကောင်းတဲ့အလုပ်တွေအများကြီးလုပ်သွားမယ်လူသားအကျိုးပြုတဲ့အလုပ်တွေလုပ်သွားမယ်အခုနကြီးနဲ့မြင့်နဲ့ဟာလားပျော့ပျော့ရှင်းရှင်းအခုနနေပြီးသွားမယ်ဆိုဒါဇင်းတကီအတိတ်ပဲရှိတာဟဇရတ်အနစ်ရဒီအလ္လာဟူတအာလာတခင်ကိုတာမန်မြတ်ကဒွါတောင်းပေးသွားတယ်ဒွါတောင်းပေးသွားတဲ့ခါမှာဟဇရတ်အနစ်ကအသက်လည်းရှည်တယ်တာသမီလည်းများတယ်ဘလောက်ထိများလဲဆိုလို့ရှိရင်သူ့ရဲ့မွေးထားတဲ့ခလေးတွေပဲသူပါမမမီတော့ပဲကြောက်ပဲပြောသူလက်နဲ့သူအယောက်20လောက်ကတော့တဖန်လုတ်ခဲ့ပြီးပြီသူငငယ်ရွယ်နဲ့တည်သွားတဲ့ခလေးအဲ့တော့20မြုပ်ပြီးပြီလမ်းမှာရံဖြစ်နေတဲ့ခလေးတစ်ယောက်ကသူ့ခလေးဆိုတာ तू မသိဘူးခိုးမမရံဖြစ်နေတဲ့ခလေးတစ်ယောက်ကသူ့မီးဆိုတာ तू မသိဘူးဆိုတာမမမီတော့ဘာကဆိုရအရာသဘောပေါက်ရမလားတားလည်းရှိတယ်တမီးလည်းရှိတယ်မီးလည်းရှိတယ်မြစ်တွေရှိတယ်အားလုံးနဲ့ဒါအသက်ရှင်နေဆိုအတိတ်ပဲရှိတယ်အဲ့ဒါလုံးဘောပနာအသက်ရှင်နေအားသေးတော့တယောက်တည်းအသက်ရှင်နေတိုင်းနဲ့ဘယ်ကောင်မှအနားမလာဘူးဘာမှမလာပြောဒီဟိုးကွာမူရတာတည်လည်းမတည်နိုင်ဒုက္ခပင်းတယ်ခဏခဏခေါ်နေတယ်ခဏခဏလာခိုင်းနေတယ်အားလုံးခမည်းကြီးကဒါပဲလာမယ်အဲ့ကြားထဲမှာငါတည်မှဒါယူကြလို့ပြောရင်တည်ဖို့ရပြင်တာဟာသူတည်မှယူရမယ်လေကျွန်တော်မိတ်ဆွေပြောလာကြဆရာရဲ့အဖွားကိုဆရာဝန်နဲ့ပေါင်းဖို့တော့ဒီဆရာရဲ့ဘာလို့ကိုလဲမင်းဆရာဝန်နဲ့ကျွန်တော်ဟိုစေးတလုံးထိုးပေးလိုက်မယ်ဆရာကမြန်မြန်သွားလိုက်အောင်အဲ့ဒါအပြစ်ရှိတာပဲဟမ်ညီရမယ်အဖွားကိုဆရာဝန်နဲ့ပေါင်းဖို့စေးထိုးပေးလိုက်မယ်ဆိုတော့အပြစ်ရှိတော့ဘာဖြစ်လို့လဲကျွန်တော်တို့မပြေတဲ့ဥဆရာရဲ့ဟိုဒလအမျိုးခွဲတွေကသူတင်သွားယူလို့ပြောတယ်တဲ့အဲ့ဒါဘလို့မဆိုဘူးသူတင်သွားပြီဆိုကျွန်တော်တို့ကဒါလေးအရင်ကြီးလုံးမှာပါရင်အဲ့ဒါကြောင့်ပြောတာဗိုက်အသက်ရှင်ရှင်နေနေတယ်ဆိုရင်တာသမီတွေကိုလည်းမထားငါတင်မှယူဆိုတာတခုမှမထားခင်ဘာဖြစ်လို့သူတို့ဒီချင်းအလုတ်လုတ်ကြည့်နေပြီဒီချင်းသူကရှာလို့ရတဲ့ချင်းအဲ့ဒါခင်ဗျငါတေမဆိုတော့ငါတေမဆိုတော့လူသားပဲလမ်းကြောင်းရှာမယ်ရလာခလုတ်တိုက်ပြီးဟောတေးချကန်ချကွာမတေဘူးလားအယူကမချိုးသေးဘူးလားဘာကျွန်တော်ချိန်ပြီးပြောတာခင်ဗျားတို့ငါတေမယူကြဆိုဒါပဲလားမကဇရိယသွားတောင်းဖို့လမ်းကြောင်းလိုက်ဆိုရလာဒီအဖိုးကြီးကအမြန်ခေါ်ပါရလာမခေါ်သေးဘူးအလ္လာဒါပဲလားမပြောငါတေမယူဆိုတော့မလုံနဲ့ရှယ်ရက်ကဘာသူ့ဘာပေးပြရှာပေးလိုက်သူ့နစီသူ့ကသူ့လုံသွားမယ်သူကသူရှာသွားမယ်သူကသူမဲမဲလုပ်သွားမယ်အဲ့တော့ကျွန်တော်ပြောချင်တဲ့တဘောကဘာလို့အသက်ရှင်ရှင်နေခြင်းကြတယ်ဟလားအသက်ရှင်ရှင်လည်းနေခြင်းနဲ့အတိတ်ပဲရှိသွားလဲနေခြင်းနဲ့အဲ့ဒါအုံနဲ့ချင်းနဲ့ပျော့ပျော့ရှင်ရှင်လည်းနေခြင်းနဲ့ဆိုရင်ဘာလုပ်ရမလဲအဲ့ဒီလူကပတ်သက်ပြီးတော့ချမ်းမြတ်ကုရ်အန်ကအမိတ်ရှိတဲ့မိဘရဲ့ခစ်မတ်ကိုလို့ခင်ဗျမိဘခစ်မတ်ကိုခင်ဗျဘယ်လောက်လုပ်မလဲအဲ့ဒါတော့ခင်ဗျဒုညမှာအသက်ရှင်ရှင်နေရအဲ့တော့အသက်ရှင်ရုံတစ်ခုနဲ့မပြီးဘူးတဲ့တမန်တော်မြတ်ကမိတ်တော်မူတာဒုတိယဘာလို့သေးလဲ။ဘာဖြစ်လို့လဲအဲ့ဒါမရှိရင်အသက်ရှင်ရှင်နေထားကြတော့လေ။ဟိုကောင်ရောဝီးချက်တွန်းမယ်ဟိုမှာငားမယ်တူမယ်ဆလာမလေးကွန်ဒါနဲ့ပဲအော်နေမှာဘွာ။အသက်တရားချစ်ချာကြီးလာပြီးဟောင်းနဲ့ပေးလိုက်စမ်းအဲ့ဒါနဲ့ပေးလိုက်ဒါပဲလို့ပေါ့။ဒါမှမရှိဘူး။အဲ့တော့အလ္လာဟ်ပြောတော့မဟုတ်ဘူး။ဒီမိဘနဲ့ပတ်သက်ပြီးလူတယောက်ကတာဝန်ချေလာပြီးဆိုရင်ခဒါကီကစမ်းသူ့ရဲ့အသက်လည်းရှင်မယ်။အဲ့ဒီအသက်ရှင်တာနဲ့တွဲပြီးတော့သူ့ရဲ့စီးပွားရေးကမှလည်းဘာကတ်ရှိမယ်။နှငွေချင်းမှလည်းသူဘာလို့မှမစင်ဘူး။ဒါအလ္လာဟ်ပေးတဲ့ဂရီရပိုင်ဒေနီယန်နိစာဘီနိယတ်တော့ခမရတို့အသက်ရှင်ရှင်နေခြင်းနဲ့ခမရတို့စီးပွားရေးတည်းမှာခမရတို့တကယ်ပဲချောင်လည်မှုလို့ကျင်လို့ဆိုလုတ်ကြည့်ဒါကတော့လုတ်ကြည့်စကယ်တည်းရတော့လုတ်ကြည့်ရင်တကယ်တည်းရဒါတွေကဘလို့စားရလဲဆိုစားတဲ့နိယတ်တက်တော့မလို့အောင်ဒီကုမ္မန်တော်က3 4 5ယောက်ရှိတဲ့ထဲမှာတခါဒီကျွန်တော်တို့လည်းလေ့လာတာပေါ့ဒီလိုပဲစောက်ဖတ်ပြီးအင်းငိုင်းတာပေါ့လေ့လာလေ့လာတဲ့ခါမှာတယောက်ကပြေလည်လို့နှစ်ယောက်ကပြေလည်လို့အချမ်းနဲ့5ယောက်ကသုံးစားလို့မရလို့ဘလောက်ပဲထိုးထိုးမလောက်ဘူးဘလောက်ပဲပြေးပြေးမလောက်ဘူးဆိုဒီမိဘကပဲမွေးထားတယ်ပဲဘာကွာခြားမှုရှိလဲဆိုဒီမှာဒီအချက်တွေကျွန်တော်သွားတွေ့ဘာအချက်တွေအခုနကတော့တာဝန်ကျေးတဲ့အပိုင်းတယောက်ကပြောတယ်တချို့ဆိုလူတယောက်ကအမွေဖွဲတော့မယ်ဆိုတော့ကျွန်တော်လည်းသွားခေါ်ပြီးတိုင်မယ်တိုင်မယ်လို့တော့ဘာပြောဆိုဆရာကကျွန်တော်နေရက်ဒီအကြီးကြီးအဲ့ဒါဒါရဲ့ဒီခြံရဲ့နောက်ကျွန်တော်ရဲ့အပြစ်မှရှိတဲ့ဟိုခြံလေးခြံလေးခြံလေးပေါ့ဒါလေးအားလုံးကျွန်တော်မသိခင်တာသမီးကိုပေးလိုက်ခြင်းလားသိကောင်းတော့ဗျာပေးပေးဆိုတော့ဒီဟာကခေါက်ွက်ထိတ်ဆုံးမှသူနေတဲ့အခွက်ကအဲ့တော့တောင်ကွက်ဆိုတော့ဒါကနေရာလည်းတန်ဖိုးရှိတဲ့နေရာလည်းကျဲတဲ့ခြံလည်းကျဲတဲ့အကွက်ကလည်းကောင်းတဲ့အဲ့မဲ့ဒီမှာကန်ဆာမဲနှစ်ခုပါဒီအကွက်ကိုလိုချင်တဲ့လူကကန်ဆာမဲနှစ်ခုရမယ်အဲ့ဒါကဘာလို့ဆိုတော့ဖိုးရဖွားရမသိသေးဘူးအဲ့တော့ဒီဖိုးရဖွားရကိုလည်းကြည့်ရမယ်သူတို့နဲ့ပတ်သက်ပြီးလာတဲ့အဲ့ဒီအားလုံးကိုလည်းခစ်မတ်လုပ်အောင်အဲ့ဒီလိုဒီအကွက်ကိုရမယ်ဒါတော့သူနဲ့ကျွန်တော်နဲ့ဆွေးနွေးထားတဲ့ကိစ္စပေါ့အချက်ပဲခေါ်လိုက်ပြီးတာသမီးတွေအားလုံးလာကြလာကြဆိုတော့အားလုံးကရောက်လာတယ်
ဟုတ်လားဘုရားအားလုံးကလည်းကိုယ်စီကိုယ်စီအကြီးဆုံးဆိုတော့ကောင်းလဲစဉ်းစားနေငါအကြီးဆုံးပဲအဖေအရာသားငါအကြီးဆုံးဆိုတော့မာရှာလာအဖေကမင်းဒါယူရဲဆိုပြီးတော့တော့ပြီးမလားမသိဘူးဒီလိုတော့သိတာအားလုံးရဖို့ဆိုတော့ဘုရားအငယ်ဆုံးကောင်းလဲငါအငယ်ဆုံးပဲငါမငါပဲရမှာရမယ်ရအကြီးဆုံးရအောင်ဆိုငါအငယ်ဆုံးအထွေးဆုံးငါပဲဒါပြီးမလားမသိဘူးဘာရန်ဆိုတော့ဘာလို့ဟိုမြုပ်ွက်ကိုတို့ရောမသိဘူးတို့ထင်တာကဟိုနားမှာတောက်နားမှာတဲလေးတစ်ခုထိုးထားတယ်အပါနဲ့အမမာရှာလာအသက်လည်းကြီးပြီဆိုတော့အဲ့ဒီတဲထဲမှာထိုင်ပြီးအလာလာလုံးနေမယ်ငါတို့ကဒီဟင်းတစ်ခွက်နဲ့ထပင်းတစ်ခွက်ပို့ပေးရုံပဲတို့ရောအဲ့လိုတွေးထားတာအဲ့လိုတွေးထားတာတို့ကဒါပဲဟိုအေးစင်မဘူတာတွေဟိုပစ်လိုက်ကျန်တာတော့ဒါပဲငါအငယ်ဆုံးရမှာအကြီးဆုံးရဆိုတော့ကျွန်တော်ချက်ကျွန်တော်ပြောကပြီးပြီးခင်ဗျာဖိုက်စလာပြီးလို့ပြီးဆက်ခေါ်တော့ကပိုက်လားအဲ့တော့ခင်ဗျားတို့ဒါအဖြစ်ဖြစ်တဲ့ဇာခွဲမကြည့်ခိုးတော့ခွဲအစပြီးတော့ဒီကနေ့ဘစ္စမီလာလုံးခင်ဗျားတို့ကမာရှာလတ်အတားဒီအလုံးခေါင်းရောက်ရှိတာလုံးထိုင်နေတယ်ဒီကနေ့ဘစ္စမီလာလုံးမဲ့အခုဒီအကွက်ထိတ်ဆုံးအကွက်မာရှာလာဒီအိမ်နဲ့ပါမယ်ပေးလောက်ပေးဘလောက်ပတ်လိနောက်အိမ်ချန်လဲပါမယ်နောက်သူပတ်ပတ်လဲမရှိဒီအကွက်တွေပါအားလုံးခင်ဗျားတို့အဲ့ဒီလူရမယ်ဒါမဲ့ तू ကစိတ်ကန့်ချက်ကတော့ဗါတယ်ဟုတ်ဒီအပါရဲ့ဒီအမာရဲ့နောက်တို့နဲ့ပတ်သက်ပြီးလာမယ်မိမဘက်ကမင်းအမေဘက်ကလာမယ်အမျိုးတွေမင်းအဖေဘက်ကလာမယ်အမျိုးတွေအားလုံးကလည်းလာလို့ရှိရင်ဒီမှာပဲနေမယ်တို့လည်းလည်းဘာချွေးရမယ်ခက်တက်လို့ရမယ်နော်ဒီအဖိုးရဖွားရလည်းခက်တက်လို့ရမယ်အဲ့တော့ပဲပြောသေးတယ်ဘူးရမယ်ဆိုမပြောသေးဘူးဒါအကြီးဆုံးလို့တူကဆလာမလေးကွန်ကျွန်တော်အဲ့တော့မနိုင်ဘူးလေကျွန်တော်ခုနမှသတ်ထားပဲကျွန်တော်လည်းကြိုင်ခေါ်လိုက်တယ်ဆိုအကြီးဆုံးကထားသွားလိုက်ဒါပဲလို့ကျွန်တော်အကြီးဆုံးကထားသွားလိုက်ကျွန်တော်အလက်ကြိုင်ခေါ်လိုက်တယ်ကျွန်တော်ဘယ်နေရာရတယ်အဲ့ဒီကပဲယူလိုက်မယ်ကျွန်တော်တော့တယောက်တော့သွားပြီတယောက်တော့သွားပြီဆိုတော့ဘယ်လိုလုပ်အခုဘက်ဘောဟိုဆရာသမားကိုအငယ်ဆုံးဘိုက်ဘိုက်ဘာပြောကြည့်လဲအမဖြစ်ဘူးလေကျွန်တော်နေရာကဟိုမှာဝါကမမှာဟိုမှာဘာရကျွန်တော်မင်းကျွန်တော်သူ့ခဏခဏလာကြည့်ဖို့ဘာရမလွယ်ဘူးဒီဆန်ကဟိုအဖြစ်တဲ့ဒီအဖြစ်တဲ့ဘာရဆိုတော့ဘာလို့ဆိုတော့ဒီကောင်လည်းမဖြစ်တော့ဆိုတော့မဖြစ်တော့ဆိုတော့ဘယ်လိုလုပ်နောက်ဆုံးမှာဟိုပြကြလားလုံးဝဟိုနွားเจ้าနဲ့ကောင်ဟိုနွားเจ้าနဲ့ဟိုကောင်ဈေးလည်းမရောက်တော့ဘူးဘာဖြစ်လို့ဈေးမရောက်လဲဆိုတော့ကျွန်တော်စာမတွက်တတ်ဘူးလို့ပတ်စံတယ်မပေါင်းတော့အချက်ပဲအဲ့ဒါလိုကောင်အဲ့ဒါလိုကောင်ပြောတာချက်ပါပဲဖြစ်ဘူးဘုရုမပြူတယ်ငါဖြေနေအမေငါတော့ပြုတ်လို့မရဘူးကွာတယ်ငါတော့ကြည့်ရမှာပဲဆိုပြီးတော့အဲ့ဒီစာမတတ်တဲ့ကောင်ဈေးရောက်လို့ရှိရင်မိမဆိုင်မှာပေးမထိုင်တဲ့ကောင်ဘာဖြစ်လို့လဲနှစ်ချက်နဲ့သုံးချက်ဘလို့အန်းရလဲမသိတဲ့ကောင်အဲ့ဒီကောင်ကဒီအဖိုးကြီးနဲ့အဖွားကြီးကိုတာဝန်ယူလိုက်တယ်မာရှာလတ်အခုတရှိသူတို့ရှိလဲရှိတယ်မသေးသေးဘူးအဖိုးရဲ့ဖွားရတော့သွားလိုက်ပြီဒါပေမဲ့အဲ့ဒီစာမတက်တဲ့ကောင်ကဒီနေ့သူတို့ထမအချမ်းသာဆုံးကောင်ဖြစ်နေလက်ရှိလက်ရှိကျန်တဲ့လူတွေကမသေးသေးဘူးအကျွန်တော်မျက်စိနဲ့ကျွန်တော်မြင်ထားတဲ့ကိစ္စဘယ်လိုပြောပြမလဲပြောချင်တဲ့ဘဝတစ်ခါလေသားသမီး၅ယောက်တော့မွေးထားတယ်၄ယောက်ကအင်မတန်ကောင်းစားနေတယ်၃ယောက်ကဘဝပြည့်နေတယ်ဘာကြောင့်လဲအလ္လာဟ်ဘရုမကိုအမျိုးမတော်ဘူးဘိုင်းအလ္လာဟ်အားလုံးကိုအလ္လာဟ်ပဲဖန်တင်ထားတာဒါမှမဟုတ်ဘရုရှာတက်တယ်ဆိုရကောင်အဲ့ဒီအတွက်ကြောင့်အလ္လာဟ်အလူစီရဟမတူလာဟီအလေတခင်ကအမရှိတယ်။ဒီပါနပါနဲ့ပတ်သက်ပြီးသုံးတဲ့နေရာမှာမင်းဒီလ်ခေါ်ကရမင်းစိတ်ပျော်ရွှင်သွားနဲ့သုံးပြပါတဲ့။အဲ့ဒါလို့သုံးလို့မင်းမမွေးသွားဘူးဆိုတော့ခံယူချက်လေးကိုကောင်းထဲမှာထည့်ထားပါ။တဘောပေါက်လားဗျ။အဲ့တော့သုံးနိုင်တဲ့လူကတော့သုံး။တဘောကသုံးဆိုတာကဘက်ပေါင်းတော့သူတို့ကျင့်နှံ့အောင်ထားဖို့ပြောတာပေါ့။အဲနောက်တစ်ခုကလာမအလူစီရဟမတူလာတခင်ကဒီအောက်ကတရှိတော်ဘာကြီးလို့ဆိုတော့လူတယောက်သူ့ရဲ့ဘဝမှာသူဘယ်လိုသားသမီးတွေလူချင်းဒါဒီမှာအသက်ကြီးတဲ့လူတို့ကျွန်တော်ပြောတော့သူတို့ကဂိတ်ဆုံးသွားပြီမရမယ့်ဟာလေအခုဒီမှာမုတ်ဆိတ်မဲတဲ့လူတွေရှိသေးတယ်အရွယ်ငယ်ငယ်လေးတွေရှိသေးတယ်သားသမီးတွေနောက်ထပ်မွေးမဲ့လူတွေရှိသေးတယ်အကျောင်းကျောင်းဘယ်လိုမျိုးတွေလူချင်းနေပါ့ဘူးစာနာတော့ရှိမှာပဲမရှိသမားယူမလားယူအောင်ရှိသမားဘူးလူယူဟိုအယူယူမလားမယူဘူးဘုရုမဆေးသမားမလို့ချင်းဘိန်းသားမလို့ချင်းအယေသမားမလို့ချင်းသာမတောက်ပြော်ဟိကောင်ကာဆင်ထွက်ခဲ့အဖေခေါ်တော့ဘုရုမမလို့ချင်းဘာအားလုံးအေးအလ္လာဟ်ရှိမကဒီအာယတ်မှာတဆီလအမေရှိတယ်ဘုရုဟာဘလို့ပုံစံနဲ့သာသမီလို့ချင်းနဲ့သူဟာသူ့မိဘကိုအဲ့လိုပြုစုပါတယ်ခမယမိဘပေါ်မှာခမယခစ်တတ်ဘလောက်ရှိလဲလာမဲ့ကျေးဇူးရှင်ဘုရုလဲဆိုတော့ခမယကိုသူ့အတူပြောလို့ရအဇရထာနဗီရဟမတူလာဟီအလီခင်ကဒီအာယတ်ရဲ့အောက်မှာအကြောင်းအရာတစ်ခုရေးတယ်ဒီတဆေကတော့မအရှိရွေးပေါ့အခုနကပြောလဲဝလာတန်ဟရဟုမမိဘကိုဟောက်လို့မရမိဘဟောက်လို့မရဘာဖြစ်လို့လဲဒီဟောက်တာတို့ဆဲတာတို့ဆိုတော့ကိုယ်ဘယ်လိုလုပ်တယ်အဲ့ဒီတန်ဣတိဟူရွေးဖြစ်မှာအဲ့ဒါသံဃာတော်ဟောတယ်ခင်ဗျာဘာရေးလို့ဆိုတော့လူတယောက်ကလူတယောက်ကသူ့ဖေကိုနှောက်ဖေးရနေပြီးတော့အိမ်နှောက်ဖေးကနေပြီးတော့လက်နဲ့ဒရွတ်ဆွဲပြီးတော့လာတယ်သူကတခါဆွဲပြီးခြေတော့တခါကန်ထောက်ဆိုပြီးတော့မဟုတ်လို့ပြန်ပြန်ဆွဲတယ်ချောင်းနဲ့ပြန်ကန်အဲ့တော့ချောင်းနဲ့ကန်ကန်ပြီးဒရွတ်ဆွဲပြီးခေါ်လိုက်ခေါ်လိုက်နဲ့အိမ်ရှိကန်းလောက်ရောက်လာတော့အဲ့ဒီဒရွတ်ဆွဲပြီးပါလာလို့ပြောရေးကောင်ရပြီအကောင်ကာဆင်ရပြီရပြီမင်းလွတ်လိုက်တော့ငါ့ကိုခမည်းတော်တည်အောင်တတ်မှာခမည်းတော်တည်အောင်တတ်မှာဘာလွတ်လိုက်လဲ
မလုံးနဲ့ငါဖေကိုလည်းငါခြေတော်နဲ့ကန်ကန်ပြီးတော့ဒီထိပဲယူလာတာဘာပြောလဲငါဖေကိုလည်းမင်းလိုပဲငါခြေတော်နဲ့ကန်ကန်ပြီးတော့ငါဒီထိပဲယူလာတာဟိုဗရဏာထိမပါဘူးမင်းအကံရောမတော်လို့များငါဆွဲသွားလို့ရှင်တော့မင်းလည်းဗရဏာထိအကံခံမလားမသိမင်းရလိုက်တော့ပုံမြင်နေမဟုတ်ပဲချက်သာဘောနော်ကိုတမိုင်းကိုရေးပါဆိုတော့ဗမာလူအဲ့ဒါကိုပြောနော်ခမရအနာကဘာဖြစ်ချင်းအလှပြောတော့ဒီဆိုင်မှာပဲရှိဒါကြောင့်မိဘကိုခစ်မလို့ရတဲ့ကိစ္စတချို့ကလည်းတာမန်လို့ယူဆမယ်ဒါကိုအလ္လာဟ်ကုရ်အန်ထဲမှာကွက်ကွက်ကွင်းကွင်းကိုယူလာပေးတာဘလို့စကားပြောရလဲအစခလေးလိုအလ္လာဟ်ကသင်ပေးနေတာအကြောင်းမဲမဟုတ်ဘူးဝါလာတန်ဟာရူမာမင်းသူ့ကိုဟောက်လို့မရဘူးငောက်လို့မရဘူးအဲ့မင်းကဝန်းနေဖို့ကောင်းတာကပြေလေတဲ့မိဘကမပြေလေတော့ဟိုဘေးကလည်းငောက်လို့မရဟောက်လို့မရမိဘလည်းရေးပြီးတော့နေလိုက်သာတော်ကြောက်တရားကောဝါလာတန်ဟာရူမာမလွဲမဆောင်သာလို့အလ္လာဟ်ပြောနေတယ်မလွဲမဆောင်သာလို့ဝကုလဟူမာဝကုလဟူမာဆိုတော့ခမည်းအဖြစ်ပေးရတော့မပေးလို့မရဘူးခမည်းမိဘကခမည်းကိုဆွဆွဲနေပြီခမည်းကိုပြဿနာရှာနေပြီခမည်းကိုကြက်ကြာလုံးနေပြီခမည်းတိတ်တိတ်နေလို့ရှိရင်လည်းဝန်ခံသလိုဖြစ်သွားမယ်နော်ခမည်းသူ့ကိုအဖြစ်ပေးရတော့မယ်အဖြစ်မပေးလို့မရဘူးအဲ့လိုမလွဲမဆောင်သာလို့အဖြေပေးရမယ်ဆိုရင်နဲ့ဝကုလ်လဟူမာကောလန်ကရီမာမင်းရဲ့လေတံကသူ့ထက်နှိပ်ရမယ်နောက်အဲ့လေတံထဲမှာမှန်ရဲ့အတံမပါရောက်ကရီကရီမာဆိုတာချိုတန်နုရတဲ့အတံပပအဲ့လိုမဟုတ်ဘူးအမှသူလိုမဟုတ်ဘူးမာတို့ထင်တာမားနေတယ်အဲတဘောကသူကတော့ကိုဟောက်ပြီးလာတယ်သူ့လေတံထက်ကိုလေတံမာလို့ပြောခင်ဗျားတို့ပြန်ဘာဖြစ်လို့လဲဘာဖြစ်လို့ဆိုဟိုရောက်မှပြီးလားအလောက်ကျွန်တော်တော့ပဲရှင်းပြမယ်ကျွန်တော်မိမလားကျွန်တော်ပြီးတာအဲ့လိုဆိုဟိုသူကလွန်လာဘူးသူတို့လွန်လာအဲ့ဒါမကျေနပ်ဘူးမင်းကပြောတယ်ငါတို့ပြီးတော့ပဲရှင်းပြမယ်အဲ့တော့ဝကုလ္လဟူမာကောလန်ကရီမာဖြစ်နိုင်ဘူးဆိုတော့ဖြစ်နိုင်အောင်လုပ်အောင်ညိုသိပ်လိုက်အောင်လုံးကြည့်ခင်ဗျသူ့ရဲ့အချိုးပါလဲခင်ဗျတွေ့လာလိမ့်ခိုသားကီကဆမ်ကျွန်တော်လည်းကျွန်တော်အတိုင်းအရာကျွန်တော်ကြုံဘူးလေဒါခင်ဗျတို့ဒါကြွားနာဖို့ပြောပြနေတာကျွန်တော်အပါတော့မရှိတော့ဘူးဒုနီးယားမှာဒါပြန်ကျွန်တော်တို့နိုင်တယ်လို့မမိသလောက်ပေါ့ဗျာကိုတက်ကတော့50ကျော်သွားပြီကျွန်တော်တို့သူအဲ့ဒါကျွန်တော်ပါလေလွန်ခဲ့တဲ့ဆယ်နှစ်ကဆုံးသွားတဲ့အချိန်ကြီးကကျွန်တော်တို့မမိတဲ့လောက်တော့လုခမပေးခဲ့ဘူး။ဒါဒီနေ့ဒီအတိပွင့်နေခံစားနေရကျွန်တော်တို့သူများတို့လည်းပြင်အချီးအဲ့ဒါအများကြီးမတင်ခဲ့ရဘူး။ဟုတ်လားအများကြီးကျွန်တော်တို့စီးပွားရေးဓမ္မလည်းမဟုတ်ဘူး။ဒါပေမဲ့မိဘကဘာနည်းနည်းပါးပါပေးခဲ့လေဒါနဲ့ဒီနေ့ကျွန်တော်တို့သွားနာကျွန်တော်ခလေးဘွားကိုမြင်ထားတဲ့လူတွေဒီပရိမာအများကြီးရှိကောင်းရှိလိမ့်။ဘောင်းပြီးအတုံးနဲ့ဒီအရှိမကျွန်တော်ကစားနေတယ်ကျွန်တော်30လမ်းမှမွေးတာ။တော့တဘောပြောကြတာပါအချားညာကလူတွေမတိမဒီရက်ွက်ကလူကတော့ကျွန်တော်အများဆုံးသိပါလိမ့်မယ်အဲ့တော့မိဘဆိုတာကဒါပဲသူနဲ့ပတ်သက်ပြီးခင်ဗျားဘလို့တာဝန်ချေသွားမယ်သူမရှိရင်လေသူကိုယ်စားအလာကပေးမယ်ဒါတော့တက်ပတ်သက်တယ်တော့ဗျနောက်တက်ခင်ဗျားတို့တစ်ချက်တစ်ခါနဲ့နားထောင်လိုက်ဒီဥစ္စာဆိုးကျိုးဟုတ်တာကျွန်တော်ကောင်းကျိုးလေးတွေပဲပြောသေးတယ်ဆိုးကျိုးဒီမိဘနဲ့ပတ်သက်ပြီးလာတဲ့ဆိုးကျိုးထဲမှာအကြီးဆုံးဆိုးကျိုးကဘာလို့ဆိုရင်လူကယောဂါရောလူတိုင်းဖြစ်တယ်။နေမကောင်းတာ၊ကျန်းမာရေးမကောင်းတာလူတိုင်းယောဂါဖြစ်တယ်။ယောဂါဖြစ်ကျွန်တော်တို့လည်းဖြစ်တာ။ဒါပေမဲ့ယောဂါဖြစ်သွားတယ်ပြန်ကောင်းသွားတယ်အယ်လ်ဟမ်ဒူလ illah ။ယောဂါဖြစ်သွားတယ်ကုသတဲ့လူတွေဝိုင်းပြီးကုပြေးတယ်ကောင်းသွားတယ်အယ်လ်ဟမ်ဒူလ illah ။ယောဂါဖြစ်သွားတယ်ပြန်လည်းကျန်းမာသွားတယ်ပြန်လည်းသူ့လိုသူလုံးနေမာရှာလာဘာမှပြောကြရမရှိဘူး။ယောဂါဖြစ်သွားတယ်ပတ်စံလည်းရှိတယ်ဒါပေမဲ့အဲ့ဒီယောဂါနဲ့ तू အဆင်ပြေအောင် तू မကုနိုင်ဘူး။โยคะဖြစ်သွားတယ်ပဝွင့်ညကပြောတယ်ဘယ်ဖို့အဲ့အောင်ပြစ်ထားကွာမင်းသူသားသမီးငွေလာသူသားသမီးတွေတော့နေနိုင်တာမင်းတို့ကဘာကြောင့်မနေနိုင်ရမှာလဲပြစ်ထားကွာဘာပေါ်လာမသိသားသမီးလည်းရှိမယ်ဒါပေမဲ့အဲ့လိုအစားဖြစ်မှာရှိအဲ့ဒါလိုယောဂအလာပေးမယ်အဲ့တော့ဒီမှာပညာရှင်များကမေးဖို့ထုတ်ထုတ်ပြီးမိတာဒီတေဂာနီလူတယောက်ပတ်စံရှိပါလျက်နဲ့အဲ့ရထဲမှာပိုးဆိုးပတ်ဆက်လဲပြီးတော့ဟာလားတိတ်ခါမရှိဘူးလို့တကောင်ကြွလို့ပြစ်ထားနေရတာဘာကြောင့်လဲအလ္လာဟ်ဘာဖြစ်လို့သူ့ကိုမတနာရလဲအဒီမာလာရှိအလ္လာဟ်မတနာရမို့အလ္လာဟ်သူ့ကိုဒဏ်ခတ်ထားတာသူဟာသူ့ရဲ့မိဘနဲ့ပတ်သက်ပြီးတော့မတနာခဲ့တဲ့အတွက်သူ့မိဘနဲ့ပတ်သက်ပြီးတာဝန်မချေခဲ့တဲ့အတွက်ဒီနေ့ကျွန်တော်တို့ဗမာတနိုင်ငံလုံးမှာကြာကျွန်တော်ဗမာပြည်အကြောင်းပဲပြောတာဗမာတနိုင်ငံလုံးမှာမုဆလမန်ဘိုးဘွားရေးတာဘယ်နှခုရှိလဲအခုပဲရှိအဖွားရေးတာတခုရှိတယ်တင်ငန်းကျောင်းမှာဘိုးဘွားရေးတာတခုရှိတယ်တနင်္ဂနွေလုံးမှာက
ျွန်တော်ဘာသာနဲ့တခြားဘာသာမတူတာအဲ့ဒါပဲအနောက်နိုင်ငံတို့အခြားခြားနိုင်ငံတို့ကွန်မြူနစ်နိုင်ငံတို့ဆိုတာကမြို့တိုင်းမှာရက်ွက်တိုင်းမှာပိုးဝိုက်တာရှိတယ်ဘာဖြစ်လို့လဲသူတို့မှဒီအခလာ့မရှိဘူးသူတို့မှဒီအာမာလ်မရှိဘူးသူတို့ပြောတာဆက်ရှင်နေပြသွားပြီမင်းတမိုင်းမင်းရေတော့ဖေဒိုမာရောခမရောဖတ်ဘူးလေမင်းဒီအရင်ကျွန်တော်စာအုပ်ထဲမှာဖတ်ဘူးတာအနောက်နိုင်ငံကအကြောင်းဟိုခွေးလေးကိစ္စခမရောသိမယ်အမေလုပ်တဲ့သူကတားနဲ့အိမ်ချင်းကိုက်ရနေတာတားကိုအိမ်ခွဲပေးထားတာပေါ့တားကအိမ်တတဒီဘက်ကအမေရတတဆိုတော့ချိလာတဲ့ဒီတားပဲအမေကသူ့ယောက်ျားလည်းမရှိတော့ဘူးတားလေးကိုသူကခေါ်တော့တားရဲ့အမေနဲ့စကားလာပြောပါဦးအမေဒီလာပါဦးတခါသလေဝင်ပြောတော့ခဏကိစ္စခဏလို့ဒီကျွန်တော်လို့သူကခွေးလေးတကောင်မွေးထားတယ်ညနေချိန်အလောက်ကပြန်လိုက်ခွေးလေးကိုသူကကြိုးချီပြီးတော့လမ်းထွက်လျှောက်တယ်မနက်ကျရင်ခွေးလေးကိုယူပြီးတော့ရေချိုးပေးတယ်။အမေလုပ်တဲ့သူကတရားရုံးမှာရှောက်တယ်။ကျမသားကသူ့မှာကျမအမိခင်ပြောင်းလို့ရှိပါလေ။ကျမနဲ့ပတ်သက်ပြီးတော့လာမကြည့်ဘူးလာမမေးဘူး။ကျမစကားပြောဖို့ခေါ်လဲသူမလာဘူး။ဒါပေမဲ့သူ့မှာခွေးတစ်ကောင်ရှိတာဒီခွေးကိုမနက်တခါယူသွားတဲ့အပြင်ကိုညနေတခါအပြင်ထုတ်တဲ့သားကိုကျမမကျေနပ်တဲ့အတွက်တရားရုံးမှာကျမအမှုတင်တယ်။အဲ့ဒါကျမသားကိုအရေးယူပေးပါတဘောကမင်းအမေနဲ့သွားပြီးတွေ့ရမယ်နေရမယ်အဲ့လိုစွန့်ပြဲချက်ချပေးပါ။တင်လိုက်တယ်တော့ဆုံးအမှုတွေပြီးသွားတော့တရားသူကြီးရဲ့ဆုံးဖြတ်ချက်ကဘာချတာတုန်းဆိုတော့ခမရသား16နှစ်ပြည့်သွားတဲ့အတွက်ခမရအမှုကိုကျွန်တော်တို့လက်မခံနိုင်ခမရကိုသူမှကြည့်ဖို့တာဝန်မရှိဘူးခမရငတ်နေတယ်နေဖို့နေရာမရှိတော့ဘူးဆိုရင်နိုင်ငံတော်ကနေဘိုးဘွားကြီးတာတွေဖွင့်တာတွေခမရအဲ့ဒီမှာသွားပြီးရှောက်လာတင်ပြီးတော့နေလိုက်ရုံပဲအကျန်ကခွေးအဲ့ဒီခွေးကတော့သူမွေးထားတဲ့ခွေးဒီခွေးနဲ့ပတ်သက်ပြီးသူကတောင်ဝမကျေလို့ခွေးက6တော့ကျိုးသွားတယ်ခွေးကတခုခုအဆန်ကပ်ပြီးတည်သွားတယ်ဆိုရင်တော့ဒါတရိတ်ဆန်ညင်ပတ်နှိမ့်ဆက်မှုနဲ့ခမည်းသားကိုကျိုးတော့အေးယူမှာအဲ့တော့ဒီခွေးနဲ့ပတ်သက်ပြီးတော့ तू ကတော့အပြင်ခေါ်ထုတ်သွားဖို့ तू မှတောင်ဝရှိတယ်ကျွေးဖို့ तू မှတောင်ဝရှိတယ် तू ကတရိတ်ဆန်ခမည်းကသူ့ကိုမွေးတာမှန်တယ်16နှစ်ပြည့်ပြီ तू နဲ့ခမည်းနဲ့မှပတ်သက်တော့အဲ့တော့ဘယ်တရားဥပဒေမှာမိဘဆိုတဲ့သူကခွေးလောက်တော့တန်ဖို့မရှိဘူးဆိုရင်အဲ့ဒီဥပဒေရဲ့အောက်မှာဇင်တကြီးခမည်းတော်ဘယ်လိုသွားမလဲအလ်ဟမ်ဒူလလာဟ်ပြောဒီနေ့အီမန်ပေါ်မှာရထားတာကုရ်အာန်ရဲ့ရှရီအတ်ကျွန်တော်တို့ကိုအလ္လာဟ်ပေးထားတာဒီနေ့ကျွန်တော်အဖေအတွက်ကျွန်တော်အိမ်ချင်းမှာနေရရှိသေးတယ်ကျွန်တော်အမေအတွက်ကျွန်တော်ရဲ့သမီးအိုးထဲမှာသမီးရှိသေးတယ်စင်ကတိုးတက်တာတော့မှန်းရုပ်ပိုင်းဆိုင်ရာသူတို့တိုးတက်သွားတယ်ရုပ်ပိုင်းဆိုင်ရာတိုးတက်သွားတယ်အဲ့တော့ခင်ဗျားဒီလောက်ပဲစဉ်းစားသွားဘယ်ဥပဒေမှာအမေဟာမွေးထားတဲ့အမေဟာခွေးတော့တောင်မှအခွင့်ရမရှိဘူးဆိုရင်တားသမီးအရှိမအဲ့ဒီဥပဒေကဘာမှမပါလို့မလဲဗျာအဲ့တော့အဲ့ဒါကြောင့်တို့တို့မှနေရာတိုင်းမှာရက်ွက်တိုင်းမှာဘိုးဘွားရိတာရှိတယ်။ကျွန်တော်တို့မှဘိုးဘွားရိတာမှာလူမပြည့်ဘူး။ကျွန်တော်လာပြီးပြောတော့မလို့ဆက်လူတွေပါတယ်ရှင်လွတ်ပြေးငါပဲဘုရုကိုလွတ်ပြေးရမှာတော့။ဟိုပါဘူးအသက်ကြီးခုတ်ကိုရမယ်တွေပါတယ်ဆရာတို့ကထောက်ခံပေးတယ်ဆိုကျွန်တော်တို့ကလက်ခံပေးမယ်တဲ့။အဲ့လိုအလောက်တအဝါရလည်းမလာသေးဘူးပဲ။ပြောပြတာအယောက်90ဆန်းတဲ့ဘိုးဘွားရိတာတော့လူမပြည့်သေးဘူး။ဘာဖြစ်လို့လဲကျွန်တော်တို့ရှယ်ကြီးကျွန်တော်တို့ဒီဒီနေ့အဲ့တော့ပြောချင်တဲ့တဘောကအဟုတ်သူရဲ့တဆင်နာတော့သူဘလို့စကားဘလို့တုံ့ပြန်ရမလဲခင်ဗျားကိုဆဲရင်အခုနကကျွန်တော်ပြောတယ်အပကိုအလ္လာဟ်ရဟမ်လို့ပါသည်အမကိုရဟမ်လို့ပါသည်ဒါတော့ပဲကိုယ့်ရဲ့လေတံသူ့လေတံထဲကျော်လို့မရဘူးသူ့လေတံထဲမြင်လို့မရဘူးဆိုဒီအာယတ်ထဲမှာတဆင်ပြန်ရှင်များကအခုယူလာပြီမိဘနဲ့ပတ်သက်တဲ့ကိစ္စတွေဖအင်နလ္လာဟ်ယူအဂျလဟူလီဆာဟီဘီဟီဖီလ်ဟယာတ်ကဘလလ်မမတ်လူသားကိုအလ္လာဟ်ပြစ်ဒဏ်ပေးတဲ့နေရာမှာအလ္လာဟ်ကတော်တော်ကြီးကျယ်တဲ့အရှင်ဂယုဏအပေါင်းနဲ့ပြည့်စုံတဲ့အရှင်အလ္လာဟ်ခွင့်ထုတ်တဲ့အရှင်လူတယောက်ကအယက်တောက်တိုင်းလည်းပဲအယက်သမားကိုဒုနီယာမှာအစားပေးခြင်းမှပေးမှာမပေးခြင်းလည်းအလ္လာဟ်တဘောပဲအာခရတ်မှာပေးခြင်းလည်းပေးမယ်ခွင့်လွတ်ခြင်းလည်းခွင့်လွတ်မယ်ဒါအလ္လာဟ်ရဲ့တဘောပဲအပြစ်ပေးမယ်လို့ပဲအလ္လာဟ်ပြောထားတာဒီမှာပေးမယ်မနာဖန်ပေးမယ်တပတ်ဟာပေးမယ်ပေးနေကပေးမယ်ဆိုပြီးအလ္လာဟ်ကန့်တတ်ထားတာမရှိဘူးအမေကမ္မနမကြီးဆလ္လာလဟ်အလိုင်းဆလမ်ကဘာအမိရှိတော့ဖအင်နလ္လာဟ်ယူအဂျလူဟူပြစ်မှုတစ်မျိုးကတော့အဲ့ဒီပြစ်မှုနဲ့ပတ်သက်ပြီးအလ္လာဟ်ကျင့်ရထားတယ်ဘာကျင့်ရထားရောဖိလ်ဟယာတ်ကဘလလ်မမတ်အဲ့ဒီပြစ်မှုရဲ့အစားမတည်ခင်ဒုနီယာမှာလက်ငင်းအလ္လာဟ်ဒဏ်ခမဲ့သူ့ကိုအဲ့ဒီပြစ်မှုအတွေ့အဲ့ဒါဘာလို့မိဘနဲ့ပတ်သက်ပြီးတာဝန်မကျတဲ့တာသမီး
channel ကတော့မျောနေချက်ထားလို့ရသေးတယ်အယသမားတွေဘာတွေအလ္လာဟ်ငေါအလ္လာဟ်အခရက်မှာသာမပြင်းလဲတော့ဘာတွေဘာတွေလုတ်သွားဒါပေမဲ့မိပနဲ့ပတ်သက်ပြီးပြက်ကွက်ပြီးတာဝန်မချေတဲ့သာသမီကတော့ကဘာဆန်သွားတဲ့ဒီအလ္လာဟ်မဆောက်ဘူးသူကဒုနီယာမှာပဲအလ္လာဟ်ပေးလိုက်တယ်ဒါကြောင့်တခါတလေလူဟာဘဝပြတ်သွားတာတို့လူဟာသုံးစားလို့မရတာတို့ဆိုတော့အဲ့ဒါပဲအဲ့တော့နည်းနည်းလေးတော့ခံရခက်တာပေါ့နော်ဘာလို့ကျွန်တော်တို့လည်းလက်ရှိတခါလေးရင်ဆိုင်နေရတဲ့အနေထားရှိရင်ဆိုင်နေရတဲ့အခါမှာကျွန်တော်လည်းပြောတော့ငါတို့ကတော့လွယ်လွယ်လူတွေကိုဟောလိုက်တယ်လူတွေကိုပြောလိုက်တယ်အဲ့တော့အခုနည်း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 ကြုံတွေ့ရတဲ့အခါမှာဘယ်လိုမျိုးသိရလဲဆိုတာကိုကျွန်တော်ကနည်းနည်းနည်းဒါလင်ကင်းတွေ့တာတော်တော်တော့ခက်တဲ့အလုပ်ပဲတော်တော်မျိုးသိရအထူးသဖြင့်ကျွန်တော်အိမ်မှာကျွန်တော်နေတာရောက်ခမဟောရောက်ဒီရောနေရောက်လို့ရှိတယ်အမေကတော့ဒီမှာတက်တက်နေတာပေါ့ကျွန်တော်ကြီးနေတယ်ဆိုတော့မြင်နေရတယ်တို့ရဲ့အတက်အရွယ်ကတို့ရဲ့တုံ့ပြန်မှုတွေဒီဘက်ကကိုကလည်းပြန်မတုံ့ပြန်မိအောင်အဲ့ဒါတော်တော်လေးတော့ထိန်းရတယ်အဲ့တော့တခုကပါလဲအလ္လာဟ်ဒီမှာသွားတောင်းအဲ့ဒီချိန်မှာအလ္လာဟ်တို့အလ္လာဟ်ကလမ်းပြပေးတယ်ရဘ်ဘုကုမ်အာလမ်ဘီမာဖီနူဖူစီကုမ်အင်တကူနူဆာလီဟီနာဖအင်နဟူကာနလီအဝါဘီနာဂဖူရာဒီအာယတ်လည်းပြောလိုက်တဖ်ဆီရတော့နောက်နေနားထောင်ပေါ့ربكم عالم بما في نفوسكم الله ပြောတာဟုတ်တယ်နင်းတရားရခိုင်တော့ကတော့နည်းနည်းခံရတော့ခက်တယ်သူတို့ကလည်းပကြည်ပကြည်ရနည်းနည်းများမယ်အခုနအသက်ကလည်းကြီးပြီးခဏခဏပြောမယ်အဲ့တော့အလ္လာဟ်ကအလုံးတစ်ခုလိုခံရတယ်အလုံးတစ်ခုကတော့အဲ့မှာအလ္လာဟ်ဗာသင်ပြီးလဲဆိုတော့ဝက်ဖစ်လဟူမာဂျနာဟ်ဇူလ်မင်ရဟမာဝကုရ်ရဘ်ဘီရဟမ်ဟူမာကမာရဘ်ဘယာနီဆဂီရာအလုံးတစ်ခုကတော့ဘာလို့ခံရဆိုနေတိုင်းဒွါတောင်းခံတယ်အလ္လာဟ်အလ္လာဟ်သင်ပေးနေတာနော်ကျွန်တော်ဘယ်လိုလဲအလ္လာဟ်ပြောတော့ကိုရော့ဘီရမင်းမအမေဖေရှိတယ်လားရှိနေဒီဘီဝါတောင်းဒီသွားတောင်းဆိုပြီးအလ္လာဟ်ပြပေးတယ်အဲ့ဒီမှာအကြောင်းရှိလို့အလ္လာဟ်ပြောတဲ့အတိုင်းမလုပ်ဘဲနဲ့ကိုလုချင်တိုင်းလုပ်လို့ရှိရင်ကိုဘာတွေဖြစ်သွားမှာကိုမသိဘူးအလ္လာဟ်ပြောတယ်မင်းတောင်းရော့ဘီရဟမ်ဟူမာကမာရဘ်ဘယာနီဆဂီရာမင်းလည်းငယ်ငယ်တုန်းကမတတ်တဲ့အခါမင်းတို့ကိုပုံမှာချီးပါလိုက်မင်းလည်းတို့ရဲ့လက်ပုံမှာတေးပေါက်လိုက်မင်းအဖေအခုပဲအင်ဂျီလဲပြီးလာတယ်အဲ့ဒီမှာမင်းတေးပေါက်ချလိုက်တယ်မင်းမေအခုပဲရေချိုးပြီးတော့လာတယ်သူ့ပုံမှာမင်းခြိလာနေမင်းအဲ့မှာခြိပါချလိုက်တယ်ဒါပေမဲ့အကောရဘ်ဘီရဟမ်ဟူမာဒါပေမဲ့အဲ့ဒီချိန်မှာမင်းဟာအင်မတန်ငယ်တဲ့အတွက်မိမိဘကဒေါ်လာတော့တော်တော်ထွက်သွားတယ်ဒေါ်လာတော်တော်ထွက်သွားသူလည်းပဲအခုပဲသူရေချိုးပြီးလာပေမဲ့မင်းကို तू မရိုက်ဘူးမင်းကို तू ဒေါ်လာမထွက်ဘူးမင်းရဲ့ပေသွားတဲ့ဒီအပေတွေကိုသွားပြီးတော့ तू ဆေးပြီးတော့ပြန်ပြီးတော့ तू အပွက်လဲလိုက်တယ်ဒါပြန်မင်းကို तू ပြဿနာမရှာဘူးအလ္လာဟ်ပြောတာအဲ့ဒါကိုပဲမင်းစဉ်းစားပြီးတော့ကမရဘ်ဘယာနီဆိုဂီရာယာအလ္လာဟ်ကျွန်တော်အဖေကျွန်တော်အမေငယ်ငယ်တုန်းကကျွန်တော်ကိုသူတို့ဘယ်လိုဒုက္ခခံပြီးတော့လုပ်ပေးခဲ့တယ်ဒီနေ့သူတို့အသက်80 60 80သူတို့ဖြစ်သွားပြီးကျွန်တော်ကိုပြဿနာရှာတဲ့ခါမှာကျွန်တော်ဒါတွေကိုဆဘရလုပ်ပြီးသူတို့ကိုခက်နှလုံးနိုင်တဲ့အခွင့်အရေးကျွန်တော်ကိုပေးပါဝကုရ်ရဘ်ဘီရဟမ်ဟူမာကမရဘ်ဘယာနီဆိုဂီရာဆိုအလ္လာဟ်ဒုအာသင်ပေးတယ်အဲ့တော့ဒါကိုရင်ဆိုင်ရမယ်ဗျမဒီဘုဒ္ဓခန္ဓာတော့ပို့လို့မရဘူးရမလားအေဘုဒ္ဓဟာနာပို့ပေးဆိုရင်ကိုနဲ့ပြင်တာကိုတက်လေကိုနေရတခါတည်းမှကြည့်ပြီးပြန်လာခဲ့ပါကစ္စတန်နိုင်ငံအဖြစ်ပြတစ်ခုကိုရေးပြတယ်အဲ့လိုပဲတခါတည်းမိုက်ကျွန်တော်ပြောတဲ့ဘောကလင်မြားလဲရံဖြစ်ရမယ်လို့ကျွန်တော်မပြောဘူးမိမကိုလည်းဇန်စာတီလို့ရမယ်အမြဲပြောပြမယ်အဲ့တော့ပြဿနာတွေကဘာလို့ဆိုတော့တခါတည်းကျရင်ကိုကစီးပွားရှာတဲ့သူဆိုရင်နည်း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 ပေါ့တစ်ဖက်လုံးမှာတာဝန်ရှိတယ်ရောက်မှပဲကိုလည်းနည်းနည်းပါးပါးပြီးဒီဘက်ကမိဘကိုလည်းနှစ်ဖက်လုံးပေးမယ်ဆိုရင်ဘာလို့မှမယုံရင်တာမရှိဘူးတဘောပေါက်တယ်လားအဲ့တော့ကိုကကိုရှာပြီးကိုမိဘကြီးပဲခင်ဗျားတို့တော့မိမလားသူ့ဖေဒီကိုလည်းဖေးတစ်ခွက်လည်းမလားစီမလားပဲမလားဘာမှမလားဆိုတော့မိမလည်းပြဿနာရှာမဖို့တကြီးကြီးတကြီးကြီးနဲ့တကြီးကြီးတကြီးကြီးနဲ့မိမကလည်းပြဿနာရှာမယ်အဲ့တော့ကိုနေနဲ့ခံရကိုကအများကြီးခက်သွားမယ်အဲ့တော့မိမဘက်ကကိုလည်းခက်မှလို့အဲ့တော့ကျွန်တော်ပြောချင်တဲ့အကြောင်းအရာတစ်ခုကဘာလို့ဆိုတော့ပါကစ္စတန်ကမိတ်ဆွေကြောက်သူလိုပဲမိမလည်းပြောလို့ရှင်အမေကိုရှင်ဒီအိမ်မှာထားမယ်ဆိုတော့ကျမနဲ့ရှင်နဲ့မဖြစ်တော့အဲ့တော့ပို့လားပို့ဘုဒ္ဓခန္ဓာပို့မလားဘယ်ပို့မလားပို့အဲ့တော့ကောင်းတဲ့ကြည့်လိုက်တဲ့အရွယ်ကငယ်သေးတဲ့တန်ဖိုးသိမ့်နားမလဲဦးနောက်ဆုံးဘုဒ္ဓခန္ဓာမှာဖောင်းနေတာချိန်ပြီးတော့သူ့အမေကိုသတိရိတ်တာမှလာပြီးတော့ပို့လိုက်တယ်ကဲအမေဒီမှာနေသူ့အမေကချိန်ခန်းထဲမှာချိန်ပြီးတော့ဟိုမှာပခါတော့မရှိဘူးသူကတာခေါ်ကောင်းလောင်းမဖြစ်လည်းပြောခင်ဗျားလည်းခင်ဗျားတို့မှာပတ်စံတယ်ပဲကျွန်တော်ပြောရတာအချိန်နဲ့ထမင်းလာမယ်ဒီမှာပဲနေအသက်ကြီးပြီးရပြီအော်ဘူးငါသားကိုပြောတာဒီလိုပါဒီမှာအဲကောင်လေးတလုံးထဲလိုက်မကောင်းဘူးလားဆိုတော့သူကောင်ပေါက်သွားတေးကနီးပြီးအသက်80ဒီလောက်အိမ်မှာဇိမ်ခံပြီးပြီဟမ်ဒီလောက်ဒုက္ခခံပြီးပြီခမရဘုဒ္ဓဟန္တာပို့တာအေးစေအလာလာလုပ်ပြီးဒီစေစေဘုဒီမှာလည်းခမရအဲကောင်နဲ့မစားလို့ကျင်တယ်ဟဟဟခမမကြောက်ဘူးလားမချက်ဘူးလားတေးတော်ကောင်ဆိုအမေတို့ကပြန်ဟောက်တော့အမေကပြောတော့မဟုတ်ဘူးငါသားရဲ့ငါအတွက်ပြောတာမို့နေအတွက်ငါတတ်ခိုင်း
ဒီမှာအဲကောင်လေးတလုံးတက်သွားနေအတွက်ပြောတာကကျွန်တော်ဘာဖြစ်ကျွန်တော်အိမ်မနေဘူးဟုတ်ဘူးငါကိုဒီဘုဒ္ဓခန္ဓာကိုနစ်လက်နဲ့ညှ့ပြီးတော့လာပို့တဲ့နောက်တော့ဒါကတော့ငါကစံကြင်ပြီးပြောလို့ရတယ်နေသားနဲ့နင်းလက်ကိုဆွဲပြီးတော့ဒီဘုဒ္ဓခန္ဓာလာပို့မှတည်ကြတယ်ဒီမှာဘာမှအတန်တရားဖြစ်စရာတော့ကိစ္စမရှိဘူးဒါနဲ့အမေပြောတာကအဲကောင်မရှိရင်ညီအိတ်လို့မရဘူးဆိုတော့ငါတည်တယ်အဲ့တော့အခုတည်းကတတ်ထားရင်နေလာတဲ့အခါအေးရှင်းနေလို့ရအောင်နေသားကနေကိုအဲအကောင်မပြောနဲ့ပန်ခါတော်ဝယ်ပေးမှမဟုတ်ဘူးငါမြင်နေတယ်မျက်စိနဲ့စကားလေးကတော်တော်အတိတ်ပဲပါတယ်ကျွန်တော်အဲ့ဒါဖတ်ပြီးတော့တော်တော်စဉ်းစားရတယ်ဘာပြောတာလဲဘာပြောတာလဲတော်တော်အတိတ်ပဲပါတယ်စကားအမေကဘာပြောလဲငါတွက်တက်ခိုင်းတာမဟုတ်ဘူးနော်ဆိုတော့သူတို့လည်းဘယ်လိုယကင်ရှိတဲ့ကုရ်အန်လေးငါကိုနစ်လက်နဲ့ဒီဘုဒ္ဓဆန္ဒကိုအထုံးနဲ့လာပို့သွားတယ်မလားအဲ့တော့နေသားလည်းညို့လာပို့မှအဲ့ဒါတော့တန်တရားမဖြစ်နဲ့အလ္လာဟ်ရဲ့အမိန့်မမားနိုင်ဘူးဒါပေမဲ့နေသားကြီးကိုလာပို့သွားတဲ့အခါမှာဟောပန်းခါတော်ရှိမှာမဟုတ်ဘူး။အဲကွန်လေးအမှုတရားထည့်ထားမယ်ဆိုရင်အမေလည်းမသုံးပါဘူး။တားလာတဲ့အခါကျတော့နင့်အလက်ကျတော့နင်ဖွင့်ပြီးအိပ်ဖို့တဲ့။စကားရှင်လေးကပြောရတာသူ့မိက။အဲတော့အလ္လာဟ်ကျွန်တော်တို့အားလုံးကိုတနာတော်မူပါစေ။ကျွန်တော်တို့အားလုံးကိုမိဘနဲ့ပတ်သက်ပြီးတော့တောင်းချင်တဲ့အခွင့်အရေးချင်းမပေးတနာတော်မူပါစေ။အဲတော့အဒီစ်မှာလာရှိတယ်။အလ္လာဟ်ရှင်မြတ်ကအဇပ်တိုင်းအဇပ်တိုင်းကိုအာခရတ်မှာပေးရင်ပေးမယ်။ဒါမှဒုနီယာမှာပေးမယ်အဇပ်ကတော့လက်မြန်စွာပေးမယ်အဇပ်ကတော့ဘာလို့မိဘနဲ့ပတ်သက်ပြီးတာဝန်မချေတဲ့အဲ့တော့တာဝန်မချေတာဘာလဲဆိုတော့တစ်ခုနှစ်ခုတော့ကျွန်တော်ပြောပြီးပြီ။ဟိုတိုင်မှတ်ထားနော်။ဟိုကျွေးတာမွေးတာပေးတာကမ်းတဲ့အကန့်နေမလာသေးဘူးနော်။မရှိတာမို့မလာသေးတာ။အဲ့ဒီအပိုင်းလိုသေးတယ်။ဒါခင်ဗျားကနည်းနည်းဒီပါပါပါလေးပဲပြောပြလိုက်တာ။အဲ့ဒါတော့စကားရဲ့လေယူလေသိအကြောင်းလေသူတို့နဲ့ဘယ်လိုစကားပြောရမလဲ။သူလေသာနဲ့ကိုလေသာဘလို့ရှိရမလဲအလ္လာဟ်ကဒီလောက်ပဲပြောသေးတာအဲဒီလောက်နဲ့ပတ်သက်ပြီးလာမယ်အဇာဘ်ကိုပဲခမားကိုပြသေးတာဟိုဘက်ကမပေးရင်ဘာဖြစ်မလဲဆိုတော့တော့အများကြီးအကျွေးတွေခြံသေးတယ်အင်ရှာအလာနောက်နားထောင်မယ်နောက်လေးငါးရက်အချင်းရှိသေးတယ်အဲတော့နားသဘောပေါက်ရတာပါပါလေးပဲအရှိရလာတာလေသာလေးမားတဲ့ပုံမှာဘာတွေဖြစ်လာမလို့အဲတော့တာဂျစ်ဘာကြောင့်ကဘူးလ်မဖြစ်လဲနမတ်ဘာကြောင့်ကဘူးလ်မဖြစ်လဲအူမရာလို့ဒီစီပွိုင်းမှာဘာကတ်ဘာကြောင့်မလာလဲအဖြစ်အဲ့ဒါပဲမှာကိုယ့်ကိုရှာသမန္တမကြီးဆလ္လာလာဟူအလัยဟိဝဆလမ်ကမိတော်မူတယ်ဟာဂျ်နဲ့အူမရာကျွန်တော်လုံးကြအလ္လာဟ်တနာရင်လက်ခံမှာပါအင်ရှာအလ္လာဟ်ဒါတော့ငွေကြေးသုံးလိုက်တယ်ဒါတော့အဝေးကြီးကိုကျွန်တော်တို့တွားလိုက်တယ်အလကားတော့မဖြစ်ပါဘူးဒါပေမဲ့အဲ့ဒီဟာဂျ်ရဲ့အူမရာနဲ့ဘရခါတွားလို့ရတယ်ပဲတန်းနေမှာတစ်ခါပေါ့နှစ်ခါတော့မတွားရဘူးဘာလို့အခုကဒေါ်လာ900ပါဒါရိုက်တယ်တွားခဏခဏတွားရတယ်တွားလို့တော့ရတယ်ဒါပေမဲ့900ဆောင်းအောင်လို့အတန်သိမ့်မထွက်ရဘူးအမေတမန်မဒီဆလ္လာလာဟူအလัยဟိဝဆလမ်ကမိတော်မူတယ်။အိမ်မှာနေရင်းနဲ့အိမ်မှာထိုင်နေရင်းနဲ့ဟာဂျ်နဲ့အိုမရာကုသိုလ်မလိုချင်ဘူးလားတဲ့။ဘိုးဆာကခမရလက်မဝယ်ရအောင်ပဲပင်မိုင်းရမယ်အသွားမယ်နော်ဟာဂျ်ကတော့သွားမယ်။တခါအားလုံးကဒီဟာဂျ်ပဲလို့ပြောဆရာပြောတယ်အိမ်ကဟာဂျ်ပဲလို့ပြောထိုင်နေမယ်ဆိုရင်ဒါလည်းအလုံးမဖြစ်သေးဘူး။ဟာဂျ်လုံးတဲ့ကဲ့သို့ကုသိုလ်ရတာကိုပြောပြတယ်။ဘာမှစကားရှင်းအောင်နားထောင်။လူတယောက်ကအစ္စရာကဖာလို့ရှင်ဟာဂျ်ရဲ့ကုသိုလ်ရတော့အိုမရာကုသိုလ်ရတော့ဆိုတော့ခမရနောက်နေ့လက်မလေးဆွဲဖြတ်ပြီးပတ်ဖို့ကိုမိရှုပ်ပြီးတော့အစ္စရာကဘာဖြစ်ပြီးအိမ်မှာထိုင်နေမယ်ဆိုတာဟာဂျ်စပ်ဖြစ်သွားမလား။ပြင်းလာပဲဟတ်ကဲ့သို့ကုသိုလ်ရတာလေကိုဟတ်ကတော့သွားလုပ်ကိုလုပ်ရမှာဂျိုနီ၎င်းမဲ့ဒီမှာပြောတာလေအဲ့ဒါပဲပေါ့ဟတ်ကဲ့သို့အူမရာကဲ့သို့ကုသိုလ်ရမရော့သွားဘူးဒါပေမဲ့ဟိုဟတ်ဖရစ်ရှိတာကတော့တတအဲ့တော့အကျဉ်သူဟာမိမိရဲ့အိမ်မှာရှိတဲ့မိဘနှစ်ပါးတော့မို့မိဘနှစ်ပါးအနဲ့တပါးပါးကိုဒီမှာလည်းအခုနပြောတာဟိုကျွေးတဲ့မွေးတဲ့အကမလာသေးဘူးခမင်းတလုံးကျွေးလိုက်တယ်ရေတစ်ခွက်ခတ်ပေးတယ်အဲ့ဒါတွေမပါသေးဘူးဒီလိုပဲရောက်လာတယ်ပပမမာတို့ဟာနေကောင်းလားချက်ပြုံးပြီးကြည့်လိုက်အထက်ရောက်သွားတယ်မာနေကောင်းလားပြီးပြုံးလိုက်ဒါပဲဘာမှဒီမှာကျွန်တော်ဟိုဂျယ်လီဘီဝယ်လာတာလို့ကျွန်တော်ဟိုလင်မော်ကြီးဝယ်လာမပါသေးဘူးဘာမှကိုမပါသေးတာဒီစကလုံးလေးနှလုံးပေါ်မှာအပြုံးနဲ့ကြည့်လိုက်တဲ့အကြည့်လေးပေါ်မှာအဲ့ဒီတာသမီကိုအလ္လာဟ်ကဟတ်တခြင်းဥမရာတခြင်းရဲ့ကုသိုလ်ကြီးပြည့်ဟတ်တခြင်းဥမရာတခြင်းလောက်ရင်ကုသိုလ်ဘယ်လိုရလဲအဲ့ဒါဂရဘိတ်ထိအိမ်မှာထိုင်ရင်းနဲ့ဒီကုသိုလ်ရှာလို့ရတယ်သူတို့ကြည့်လိုက်အခုကတော့ကျွန်တော်တို့အလ္လာဟ်မပြလို့ပါစေညောင်ဘူးလေဘွားတော်လားအသားတော့ကြားတယ်လို့ဖြုတ်မရှိဘူးပြောလိုက်နာအဲ့မိဘလာတဲ့အဖေလာတဲ့ဟဟအမေဘာပညာပညာလို့တော့မလားမသိဘူးမပြောရဘူးပဲသူတို့ရဲ့မျက်နှာလေးကိုကြည့်လိုက်တာသမင်းမကြွေးသေးဘူးတော့ခင်ဗျားယူလာတဲ့လိန်ပေါ်စီသူမတွေ့သေးဘူးခင်ဗျားပြုံးပြီးကြည့်တာမှအပါဘစ်ဒီပေါ်မှာ
အဲ့ဒီမိဘတွေကလည်းမှတ်ထားမှာကသာသမီတွေအဲ့ဒီလိုအမားအပါလို့ကျွန်တော်တို့ခေါ်တတ်အောင်ကျွန်တော်တို့ကလည်းငယ်ငယ်ရွယ်ရွယ်နဲ့သူတို့ကိုသာသနာကျောင်းတွေပို့ထားရမယ်အလ္လာအလ္လာရဆူရဲ့စကားတွေသင်ပေးရမယ်ကျွန်တော်တို့ကိုယ်တိုင်ကဘာမှမတော်ခဲကောင်ကတွေ့ရပြင်းသွားဝယ်စားဟဲကောင်ဆလိတ်မီတိုးလာစားဟဲကောင်ဒါလို့စားဟဲကောင်တရောင်းသားဆိုဒါနဲ့ပဲကြီးလာမယ်ဆိုဒီကောင်နဲ့ကဘဲကောင်တရောင်းသားဆလိတ်တောင်းမယ်ဒါပဲပြောမှာခင်ဗျာအကူကလည်းကိုယ်ကလေးတွေကိုယဉ်ကျေးလိမ်မအောင်လည်းလုပ်ပေးဖို့တာဝန်ရှိဒါပေမဲ့ဒီမှာကျွန်တော်သာသမီအကြောင်းမပြောဒီမှာကျွန်တော်ကမိဘအကြောင်းပဲပြောတာဒီအာယတ်ကသူ့ရဲ့ခေါင်းစဉ်ကဒါပဲဖြစ်တယ်အဲ့တော့အိမ်မှာနေရင်းနဲ့ဟတ်လုပ်တဲ့ကုသိုလ်ဥမ္မာလုပ်တဲ့ကုသိုလ်ကိုအဲ့ဒီအပြုံးလေးနဲ့ကြည့်တဲ့ပုံမှာရသွားတယ်နောက်တစ်ခုတမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟိဆလမ်ကမိတ်တော်မူတယ်ဒူခူလ်ဂျန္နတ်ဘိုင်ရိုဒီနေ့ရူသာထားနေတာဘာကြောင့်လဲဂျန္နတ်သွားခြင်းဘိုင်ရိုဒီနေ့ဟတ်သွားနာဘာကြောင့်လဲဂျန္နတ်သွားခြင်း ਨੇ ဘိုင်ရိုဒီနေ့ဘာကြောင့်ဇကာတ်ပေးနေတာချွေးနေစာကိုဆရာဂျန္နတ်သွားခြင်း ਨੇ အမဂါလာဂျန္နတ်အမဂါတဲ့ရပြီလားငါဒီဇကာပေးပြီဂျန္နတ်တန်းသွားမယ်တေကြရ 100% ရှူရပြောလို့ရသလားခဏဇကာကပဲရောက်လို့ပဲတိုင်ပတ်လို့ပတ်နေမှမသိဘူးခဏနမတ်ကအလာပဲသိတယ်ဒါပေမဲ့အလ္လာဟ်ရှင်ကမိတ်တော်ဂျန္နတ်ကိဇမာနတ်မိဘနဲ့ပတ်သက်ပြီးတာသမီဘယ်တာသမီကတာဝန်ချင်းမယ်အဲ့ဒီပုဂ္ဂိုလ်ကိုပြောလိုက်ပါဂျန္နတ်အတွက်ငါအာမခံတယ်ဇကာကုန်သွားပြီအာမခံဘမလိုနားလဲတော့အာမခံဆိုတာတန်ကြာမရှိဘူးရကိုရမှာဘုရားအာမခံတာလေသမန်တော်ကအမခနာဒခူလ်ဂျန္နတ်ကိဇမာနတ်မိဘနဲ့ပတ်သက်ပြီးဘုရားတော်ဝင်ချင်မယ်သူဟာဂျန္နတ်ဝင်ဖို့အတွက်အာမခံချက်အလာပေးမယ်အဲ့တော့ဘယ်ဂျန္နတ်ဝင်ဖို့လဲအာမခံချက်ရှိတယ်ရိုဒီမှာလဲတိုးပွားမယ်ဆိုပြီးအာမခံချက်ရှိတယ်အသက်တန်းတက်တန်းနဲ့ရှိမယ်ဆိုပြီးအာမခံချက်ရှိတယ်နော်အိမ်မှာထိုင်နေရင်လည်းပဲဟတ်နဲ့ဥမရာလို့တဲ့ကုသိုလ်ပေးမယ်လို့ပြောနေတယ်အဲ့တလို့အများကြီးဂတိတွေပေးထားတာတော့ကျွန်တော်တို့ကမယူတတ်ဘူးဆိုရင်တော့ငါကျွန်တော်တို့တဘောပဲအဲ့တဘောပေါက်တယ်တော့ဗျအဲ့တော့ချက်တမ်းမှုကိုဘာနဲ့ဖြေလျှော့ကြမလဲအလာကဘာနဲ့ပြောရဲအဲ့တန်ဖြေလျှော့ကြအဲ့တော့ဒီနေ့ရတာစက်တန်းယူကြငါတို့တွေတာဝန်ချေရလားငါတို့တွေမိဘတွေနဲ့ဆက်ဆံခဲ့တာမန်ရဲ့လားဆက်ဆံပြီးပြီလားစသည်စသည်ခင်ဗျားတို့စဉ်းစားဖို့ဒီနေ့နောက်ကျွန်တော်တို့မှာဒုက္ခဆိုတာရှိဒုက္ခဆိုတာစိတ်တော့ကာရီစိတ်ဆင်းရဲရာရှိဟာဒီစ်မလာရှိတယ်ကျွန်တော်လည်းကျင့်သုံးမှုတယ်ဘိုင်ရိုလည်းကျင့်သုံးပါဒုက္ခတစ်ခုခုတကယ်ဖြစ်လာတဲ့စိတ်ဆင်းရဲမှုတကယ်ဖြစ်လာတဲ့ခါမှာအလ္လာဟ်မှာလည်းဒွါလို့အမေရှိတယ်ဆိုရင်အမေသာတော့အဖေရှိတယ်ဆိုတော့သွားပြီးတော့ခင်ဗျာတို့ကိုကျင့်တော့လို့တို့တော့တောင်းခဲ့ခိုးသားကိကစမ်ဒွါရဲ့အဆက်ခဏတို့တွေ့ရလိမ့်မယ်ဒွါရဲ့အဆက်ခဏတို့တွေ့ကိုတွေ့ရလိမ့်မယ်ကျွန်တော်ဇင်းတကြီးမှာကျွန်တော်ကြုံဘူးတယ်ကျွန်တော်မှလွတ်လာမရှိတော့ကျွန်တော်ချက်တဲမှုတစ်ခုတွေ့တယ်ကျွန်တော်အမေကျွန်တော်ကြောပုတ်ပြီးတော့ပြေးတာသွားတယ်အဲ့ကြောပုတ်တဲ့ဒဏ်တော်မပြောက်သေးဘူးလားမသိကျွန်တော်ကိစ္စအားလုံးအဆင်ပြေသွားတယ်။အဲ့ဒါကျွန်တော်အမိတယောက်တည်းအကြောင်းကျွန်တော်ပြောတာမဟုတ်အားလုံးကိုကျွန်တော်ဒီခွင့်ရရစီခြင်းလို့ကျွန်တော်လည်းဒီခေါင်းစဉ်ကိုတော်တော်စဉ်းစားပြီးတော့ယူလာတော့ဒီနေ့ငါတို့တက်ပါလူအပ်တယ်ငါတို့ရဲ့ကြဆင်းမှုတွေဘာကြောင့်ဖြစ်နေတာလဲငါတို့အဘာသက်တွေဘာကြောင့်အသက်မပါတာလဲအများကြီးကျွန်တော်တို့စဉ်းစားတယ်ဒီလိုပဲအာလူပါလူဆောက်လောင်တော့ဒါလေးပြောလိုက်ကောင်းမလားဆိုလို့လာတာမဟုတ်ဘူးအများကြီးကျွန်တော်တို့အချိန်တွေထုတ်ပြီးတော့မှငါတို့မုဆလမန်အများစုရဲ့ဘဝဒီနေ့နေ့စဉ်မိဘရှိတဲ့လူတိုင်းကမိဘနဲ့ပတ်သက်နေရမပတ်သက်လို့မရနေ့စဉ်ချီးတွေ့ရအဲ့တော့တိုးတက်မှုနဲ့ကြဆင်မှုဟာနေ့စဉ်ဖြစ်နေတာနေ့စဉ်ကျွန်တော်တို့ကပတ်သက်နေတာအဲ့ဒါကိုကျွန်တော်တို့ကအမတ်တမဲ့ဗာကွာဆိုပြီးတော့နေလိုက်ကြမယ်ဆိုရင်ကျွန်တော်တို့တက်တာအများကြီးဒီထဲမှာအန္တရာယ်တွေကျွန်တော်တို့ဆက်ဒီထဲမှာအများကြီးအန္တရာယ်တွေရှိတယ်အော်ဂျန္နတ်ရဲ့အာမခံချက်လည်းရှိတယ်အခုနပြောသလိုဟတ်ဥမ္ရာလုပ်တဲ့ကဲ့သို့ကုသိုလ်ရမယ်တက်တန်းနဲ့ရှေမယ်ရိုဇီစီးပွားရေးမှာလည်းဘာကတ်ဖြစ်လာမယ်နောက်မွေးလာတဲ့သားသမီးကလည်းလိမ္မာရေးချတဲ့သားသမီးဖြစ်မယ်အဲ့ဒီလိုပဲတောကဟူသည်၍ကနေပြီးတော့တောကတော့လာမယ်ဒါပေမဲ့အဲ့ဒီတောကကနေအလ္လာဟ်လူရင်းခွင့်ပေးမယ်ဘုရုကိုအကြောင်းခံပြီးတော့လေသူ့ရဲ့မိဘကိုအကြောင်းခံပြီးတော့ဆိုဒီအာယတ်ရဲ့တက်ဖြည်းနည်းနည်းဘဘပြက်ကွက်ခဲ့မယ်ဆိုပါလိမ့်ဖြစ်မယ်အကြောင်းကြောင့်ဒီနေ့နောင်တရတဲ့ချိန်မှာမိဘတည်သွားပြီဆိုရင်ကျွန်တော်လူလိမ္မာစင်းတဲ့ပါဘူးပါလို့ကြမလဲရှလမနက်ခင်ဆက်ပြီးတော့နားထောင်မယ်ကျွန်တော်ကျမ်းမာရေးတဲ့ကျွန်တော်တရက်ကိုရေ၄လီတာတောက်ရအဲ့တော့ဒူအာရောလို့ပေါ့ရူဇာရောဒီမှာစထားနေပြီထားနိုင်ဖို့အတွက်အဲ့တော့သိစကားအများကြီးပြောပြီးတော့ရေစားလာတဲ့ခါလဲကျွန်တော်မှအခက်ခဲလေးတွေလည်းရှိတယ်ကျွန်တော်မနေ့က3လီတာညာ3လီတာတောက်ရတယ်ဒါပေမဲ့ဒါတွေအားလုံးကတော့အလားမေးပဲဘာလို့မလဲဒါကိုဘယ်ယူမဆိုင်ဘူးဒါကြောင့်ကျွန်တော်လည်းအချိန်ကိုကန့်တတ်ပြီးတော့စကားကိုချော့ပြောခြင်းဖြစ်တယ်နားထောင်တဲ့စကားရတဲ့အချိန်မှာအလားမလဲအခွင့်အရေးချင်းမင်းတော်မူပါသည်ကျန်တဲ့စကားကိုမနေ့မှဆက်မှာဖြစ်အလ်ဟမ်ဒူလ illah ရဘီလ်အာလမင်ဝလာခဘတုလ်မုစတကီမ်ဆလာတူဝဆလာမ်ဝအလာရဆူလီဟ်နဘီယ်ကရီမ်ရဘ်ဘနာဇလမ်နာအန်ဖုစနာဝအီလမ်တက်ဖီလနာဝတာရဟမ်နာလနကူနန်နမ်နလ်ခါစရီရဘ်ဘနာလာတဂျအလ်နာဖီတနာလ်ကောမီဇာလမီနဝနဂျီနာဘီရဟမတကမ်နလ်ကောမီလ်ကာဖီရီယာအလ္လာဟူယာရဟ်မာနူယာရဟီ
الدنيا ودي السماوات والأرض يا ذا الجلال والإكرام يا حي يا قيوم برحمتك نستغيث أصلح لنا شأننا كله ولا تقلنا إلى أنفسنا طرفة عين حسبنا الله ونعم الوكيل نعم المولى ونعم النصير یا اللہ چنور اپنی گناہ میں گلو یہ کوئی پتنا رمو با یا اللہ یا میں رمضان یہ برکت گو اللہ چھین میں پتنا رمو با اللہ میں رمضان یہ مغفرت گو چنور میرو اچھین میں پتنا رمو با اللہ میں رمضان با مچانی اللہ یا رحمت دو یہ گو چنور گو اچھو ہوئی رمو با یا دے یا رائم با یہ مرتا ہے نلوٹ یہ کشی دے لوری گو اللہ جہنم کرنے لو یہ گو پیرے ارک ہمیں چنور گو چنور میتا دو ہوئی مسلمان آلو ایمان شی آلوں گو اللہ چھتے میں پتنا رمو با ربنا تقبل منا انك انت السميع العليم وتب علينا انك انت التواب الرحيم وصلى الله وسلم على خير خلق محمد وآله وأصحابه اجمعين برحمتك يا ارحم الراحمين.